当然面的看先修片的对镜为是不是他们这里的有的，的看片的嘛，这种特性比较，那个这样子个加拿是弄对比，片跟各个片过来看，特性比较讲，图片是他妈大于蹦极吧是的，就之前来嘛，他妈要是就这样说方，看你古堡嘛去比了，就那种，大卫个。现在当然没事，比如讲是这边这种主管，现在是弄点不对，这种你讲话要谈变成是什么嘞？所以说，这种前边没讲什么，或者主管讲呢，甚至弄点不对，配合吧嘞。我们这个这种这么对讲里边，这些发表什么嘞？什么的客人看你那3年，半夜东西空的车，半夜东西来顾的车票吧嘞。什么的客人看你那3年，半夜东西来空的，也许讲。电票跟超票个成龙专门，年纪的面呢吃了好多毕业的，不他妈毕业皮，半夜都是个，什么在客人看你3年，半夜都是个，他妈的吧，过年啥成龙都个，过年面吃了好多，就这毕业的，不他妈毕业呢都不注意。怎么样算？不他妈啥子？看你那些，半夜12:15个，这种拍片去嘛嘞？他妈要算不他妈啥子？看你那些，半夜12，半夜15。电梯这种在线上看，大家在强大事情啊，他说便宜，路路单技术比较明白个，他说便宜单位人都帮助过，面积包个百姓那么多那嘛，哎，这种水苗呢，3年技术比较迷糊。单位啊，说的偏了高。怎么样算不嘛啥子？看你那3年里，半夜那10点，那10年个发表什么嘞？你呀那10里，那10点，那10年。都譬如电的我打算你说这个，没到定，我水苗这个，我那么个，没百姓米讲，他说票个单的月我啊，经手经过比老虎单位啊，苏比嘛。单位的小路啊，经受经过9月，小路的秘密年都大意。怎么样算？不嘛啥子？看你10刀，半夜12个，爸爸没对呀，10刀半夜12。这个木家店啊，那么对呀，他那片的谁弄到呢？你多都个下了木伊。头头的路苗老宝嘛，名片时间啊，他那片没弄木这边来呢，他家时间的吃干了，他那片的谁弄到呢？你多都个下了木伊。就一张要为这么地方里边的吃，就让拍片去嘛嘞。这么弄出，看你10刀，半夜那10年片吧嘞。这么弄出看你。10刀半夜那10年呢，那么头都个8月，一直拉下面原来单位个奇妙多么，头都话得对看到木嘞，谁弄来你有的批阅，那如果别说你是米都，也写一打单位个，那对呀比如没那么一，这篇里头他假设进来哦，谁弄来你有的批阅，那如果别说是米都，也写一打单位。那怎么这个呗？要么是啥？看见啊，半夜的时候就让拍片去嘛嘞。要么是啥？看见啊，半夜的时候，找木个人都偏那边，片子打了，得看到目前阿片，那如的片子呢，没咋破件技术过，看下地慢嘞，没咋样破笔嘛，得到阿片，该电脑目前都要迷糊，大约2下是。嘛，里头他家时间吃干了。人都偏那边，片子打了，得看到木多阿片。那3年今年留着吃，这种拍片去嘛嘞？可能30块苗多3年，半夜可能是呢你别把嘞，头头的，单位的，看到的保险的单，就每月立马到2年不少利益。就这个讲到那个怎么样哈？这些那么多片子，自家怎么样拍的单，讲到就对毛片先讲几笔吧是。现在那个对是装那个品牌的，是装家吧手。
ဒီတော်ရှင်ဖဖျားတော်ရမြတ်သခင်ယေရှုဖျားရဲ့တည်ခြင်းကိုရှင်မြတ်ထပ်ပေါက်တဲ့နေသည်ဟုသောသခင်ဖျားနေမှာကိုတော့ပြောက်ွယ်ကိုကွယ်ပြီးတော့နှုတ်ကပတ်တရားစကားကြားနာဆင်လုံးတဲ့ခွင့်ကိုပြီးတော့ကြောင့်ယေရှုတော်ကိုချီးမွမ်းကြပါရစေခရစ်ယာန်တစ်ပါးတည်တာလည်းတိုင်းတိုင်းပြည်ပြည်ရဲ့ဖျားဖြစ်ပါတယ်အရှင်ခရစ်ယာန်ပြင်တော်ရဲ့ပြင်ဖျားတကားရဲ့ဖျားဖြစ်သောကြောင့်ခရစ်နာမတော်ထပ်ဆင်ချီးမြှောက်ပြီးတော့ကိုကွယ်ဝတ်ပြုကြပါရစေဒီမြတ်တဲ့ကိုရိုနာဝါရမြတ်တိကဘာဆက်ဆက်ပုံကြည့်၍မိန့်ပါရှိပါစေသောဖဖျားတန်တို့တွင်ချစ်ကလာခြင်းနဲ့တူတမ်တို့ဒီဇာတိပိအဖြစ်စုံလင်ဖြတ်မှတ်တဲ့တယောက်မှမရှိ냐တော့လဲသားတော်ရှင်ယေရှုခရစ်အဖြစ်အသက်တာဒီလိုရှိတဲ့လက်ခံပြီးတော့စုံလင်ဖြတ်မှတ်စီသောကြောင့်ယေရှုတော်ကိုချီးမွမ်းပါတယ်မြတ်တော်ရှင်ဖဖျားဒီနေ့ဂျာနာစင်လုံးသွင်းမဲ့နှုတ်ကပတ်တရားစကားများဟာခေတ်ကလာဆက်ဆက်ခရစ်ယာန်ကောင်းကြီးပေးတဲ့စကားတော်များဖြစ်တဲ့ညီသက်တာဒီပေါ်မှာတန်ရှင်းဝင်တော်ဖျားရှင်အဖြစ်အလင်းပေးခြင်းဖွင့်ပြခြင်းမဆာပေးမခြင်းစုများပြုပြီးတော့ပို့ဆောင်ကောင်းချီးပေးပါပြီအကြောင်းနှုတ်ကပတ်တရားစကားနဲ့သူခရစ်ယာန်တန်တော်ပါကြားပြီးတော့မကတော်တုတ်ပြန်နိုင်ဖို့အတွက်တာမီတောင်ချင်းစေတွင်းတို့မှာတန်ရှင်းဝင်တော်ဖျားရှင်ရဲ့မျက်မြင်ခိုင်ခံခြင်းနဲ့တော့လမ်းပြပဲ့ပြန်ပို့ဆောင်ပြီးတော့ကောင်းချီးပေးပါမည်အကြောင်းခတ်သိမ်းသောမှုရအတွက်ကိုရလေယုံတော်အနှံကြတဲ့အခါတာတော်မြတ်သခင်အရှင်ယေရှုဖျားနာမတော်မြတ်ကိုမြှုပ်ပြီးကျေးဇူးတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနှံကြပါတော့ဖဖျားသခင်အာမင်ကျွန်တော်ခုဆိုလို့ရှိရင်COVID-19 ကျွန်တော်မြန်မာပြည်ဖြစ်လာတာဆိုရင်ပြီးခဲ့တဲ့23စတင်မတွေ့တဲ့နေ့ပေါ့နော်အဲဆိုရင်9လတာကာလရှိခဲ့ဖြစ်ပါတယ်ဒီ9လတာကာလအတွင်းမှာကျွန်တော်ပုံမှန်ဝတ်ပြုကိုးကွယ်တဲ့အသင်းတော်စာအုပ်တွေတော့ပိတ်ထားဆင်းဖြစ်တယ်ဒီကြားကာလမှာနည်းနည်းရောင်ကုန်မှာအခြေအနေကောင်းတာနဲ့ကျွန်တော်ဒီ9လတာကာလတော့အပြင်ကိုထွက်ပြီးတော့ပွဲတော်ပေးတာတွေတော့အိမ်တော်မသားမှာစုဝေးပြီးတော့နှုတ်ပတ်တော်ဒီပြင်တခင်ပြားနေလူနေမျိုးမှာဝေငှတာအချိန်ဘယ်လောက်ရှိမလဲ10ချိန်နဲ့စကားချိန်ပေါင်းခြင်းလောက်ပဲရှိမယ်ကြံတဲ့နေရာအားလုံးတော့အိမ်မှာပဲနေရတဲ့ချိန်ဖြစ်ပါတယ် home stay ကာလဖြစ်တာအိမ်မှာနေရပြီမဲ့ကျွန်တော်အလာတဲ့အချင်းကြီးမဲ့တော့ကျွန်တော်မဖြစ်စေဘူးဘုရားခင်ကျွန်တော်တက်တာဟုတ်လားစာရေးဖတ်ဖို့တော့လိုအပ်ချက်ရှိတဲ့ယုံကြည်သူတွေကိုဟုတ်လားဆူတောင်းပေးခြင်းအဖြစ်တော့ကောင်းနောက်ငွေကြေးအဖြစ်တော့ကောင်းပံ့ပိုးတဲ့အခြေအနေကိုဘုရားခင်ပြင်ဆင်ပေးပါတယ်ဒီလိုချိန်ကာလထဲမှာယုံကြည်သူတယောက်နဲ့တယောက်မတွေ့ရပြီမဲ့ကျွန်တော် online ကနေပြီးတော့ဆူတောင်းနေတာတွေတွေ့ရတယ်ဒါလည်းဒါဝမ်းသာစရာဖြစ်လို့ပြောပြလို့ပါတယ်နောက်ကျွန်တော်ဆရာတွေကတော့မျိုးစုံဟုတ်လားကျန်တာသင်တန်းတွေအဖြစ်ပြီးငှနေတယ်အမှအထူးဖြင့်ကျွန်တော်ရန်ကုန်နှစ်အသင်းတော်ဆိုရင်ညစဉ်လို့သူတို့ကျန်တာသင်တန်းလုပ်တယ်အဲ့ဒါလည်းဝမ်းသာစရာပဲဖြစ်ပါတယ်ဒါကြောင့်ဒီချိန်တိုင်းမှာကျွန်တော်ဘာဖြစ်မလဲဆိုရင်နှုတ်ကပတ်တရားစကားကိုကောင်းကောင်းမွန်ကြားနာပြီးတော့စင်ကြံလုံးသွင်းလဲဘုရားခင်လိုလိုနဲ့ဘုရားခင်ကြံစီဒီချိန်ကာလမှာပါလဲဆိုတာတိကျွမ်းခြင်းနဲ့တွာလာခြင်းနဲ့ဘုလိုငါတာကိုကျွန်တော်စကားပမာဏနဲ့ကျွန်တော်ဖော်ပြလိုပါတယ်ဒီနေ့မှာတော့ကျွန်တော်ဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီး9ရာနေပြီးမှဒါဝိဒ်ရဲ့ကျင်နာတနာမှုတွန့်လုံးသားဟာကျင်နာတနာရဲ့လုံးသားဖြစ်တယ်ဆိုတာကိုကျွန်တော်တူပါစဉ်းစားဖို့ဖြစ်ပါတယ်အဲ့လိုစဉ်းစားဖို့အတွက်မနေ့ကကျွန်တော် Facebook ပေါ်မှာတင်ထားပြီးဖတ်မယ်ကျမ်းစာတွေအားလုံးကျွန်တော်ပေးထားပြီးသားဖြစ်ပါတယ်ဒါတွေအားလုံးလည်းယုံကြည်သူအားလုံးဖတ်ခဲ့ပြီးပြီလို့ကျွန်တော်ယုံကြည်မျှော်လင့်တယ်မဖတ်သေးဘူးဆိုရင်ကျွန်တော်တရားဟောချက်ပြီးချိန်မှာအဲ့ဒီအားလုံးပြန်ဖတ်စီခြင်းပါတယ်နောက်တော့ကျွန်တော်ပြီးပတ်မြစ်တဲ့အခန်းလိုပဲဒီပတ်မှာလည်းမြစ်တဲ့အခန်းချင်တာကဓမ္မရာဇဝင်ဒုတိယစာဆောင်အခန်းကြီး9ကိုကျွန်တော်ဖွင့်ထားစီခြင်းပါတယ်ဖွင့်ပြီးတော့ကျွန်တော်ဒီကနေပြီးတော့တပိုက်ချင်းဖတ်ပြီးတော့အဲ့ဒီချိန်မှာလိုက်ပြီးတော့ဒီကျမ်းစာတွေကြည့်စီခြင်းပါတယ်မနေ့ကကျွန်တော်ဖော်ပြခဲ့တဲ့အတိုင်းဒါဝိဒ်ကျင်နာတနာမှုဆိုပြီးတော့ခေါင်းစဉ်ကြီးတက်ပြီးတော့ခေါင်းစဉ်ငယ်3ခုနဲ့ကျွန်တော်စဉ်းစားပါမယ်ပထမခေါင်းစဉ်ကတော့ဒါဝိဒ်ရဲ့မိဂွန်းဖြစ်ပါတယ်နောက်ဒုတိယခေါင်းစဉ်ကတော့ဒါဝိဒ်ရဲ့လက်ခံခြင်းပေါ့ဒါတတိယခေါင်းစဉ်ကတော့ဒါဝိဒ်ကဲ့သို့ရောသူလက်ခံခဲ့တဲ့မေဖီဘောရှက်ပေါ့နော်ရှောလူရှင်ပြင်ရဲ့ညီတော်ယောနသန်ရဲ့သားပေါ့မေဖီဘောရှက်ကိုလက်ခံခဲ့လာအောင်အဲ့တော့မေဖီဘောရှက်ကဲ့သို့လည်းဖြစ်တယ်ကျွန်တော်တက်တာဒါဝိဒ်ကဲ့သို့လည်းဖြစ်တယ်ဆိုတာကိုကျွန်တော်တူတူကပုံဆောင်ချက်နဲ့နောက်ဆုံးတတိယခေါင်းစဉ်မှာတူတူကစဉ်းစားဖို့ဖြစ်ပါတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး9ပိုက်ငယ်1ကနေ6ကိုကြည့်တဲ့အခါမှာဒါဝိဒ်ကမင်းမြန်းတဲ့မိကွန်းတစ်ခုရှိပါတယ်အဲ့မင်းမြန်းတဲ့မိကွန်းကဘာလဲဆိုလို့ရှိရင်အပိုက်ငယ်3ပါဖျားသခင်လိုတော်တိုင်းငါကျေးဇူးပြုစီရာအခွင့်ရှိစေခြင်းဟာရှောလူရဲ့အဆွေမျိုးတဲမှာတစုံတယောက်မှမရှိတော့ဘူးလားရှိနေသေးလားလို့ရှောလူတဲ့ရှောလူရဲ့ကျွန်တယောက်ဖြစ်တဲ့ဇိဘကိုခေါ်ပြီးဒါဝိဒ်ကြီးကမေးတာဖြစ်ပါတယ်အဲ့တော့မင်းမြတ်နဲ့မိကုံကြည်ချင်းအဖြစ်ရှောလူရဲ့ဆွေမျိုးတွေယောနသန်ရဲ့ကြံခဲ့တဲ့ဆွေမျိုးတွေငါဘာလုပ်အောင်လဲတော့အဲ့မိကုံမျိုးကိုပထမဆုံးအချိန်မှာဓမ္မရာဇဝင်ဒုတိယစာဆောင်ခန်းကြီး9မှာဒါဝိဒ်ကမေးခဲ့ပြီးပါပြီသူကြိုက်ချင်ပါမေးခဲ့လို့ဆိုရင်ဟ
what can I do for God ဖျားခင်အတွက်ကျွန်တော်ဘာလုပ်ရမလဲအဲ့ချိန်မှာတော့ကျွန်တော်ကြားနာခဲ့တဲ့အတိုင်းဟုတ်လားဖျားခင်ပရိညတ်တာတော့ဟာကလကပိတ်ဖြင်တဲမှာပဲရှိနေတယ်သူကတော့အရစ်တတာနဲ့ကောင်းမွန်နေရတယ်ဟောဒါကြောင့်ဖျားခင်အတွက်ဟုတ်လားဒီဖျားခင်အတူပါချင်းပုံဆောင်တဲ့ပရိညတ်တာကိုအိမ်တော်စောက်ပဲဗိမာန်တော်နောက်ပိုင်းခေါ်တာပေါ့နော်အဲ့လိုဖြစ်လာအဲ့အဲ့ချိန်မှာ तू ကဖျားခင်ကိုချစ်မြတ်နှောင်းကြည့်တဲ့အတွက်ကြောင့်ဖျားခင်အတွက်ကျွန်တော်ဘာလုပ်ရမလဲလို့ပြောပါတယ်ဟုတ်ဒီဓမ္မရာဆိုရင်ဒုတိယဆောင်းခန်းကြီး6ကျတော့ဘာဖြစ်လာဆိုရင် what can I do for others ကျန်တဲ့လူတွေငါဘာလုပ်ရလူသားတွေတွေငါဘာလုပ်ရမလဲကိုယ်နဲ့ဆက်ဆံသူတွေဘာလုပ်ရမလဲကျွန်တော်တို့ယုံကြည်သူတွေမှာသိတဲ့အတိုင်းဟုတ်လားရွှေပြည့်ညတ်တော်ဆို golden rules ဆိုပြီးတော့ကျွန်တော်သိကြတယ်ခုနကကျွန်တော်ဖတ်ခဲ့တယ်ပတန်22အပိုင်ငယ်30ခွန်မှာတင်းဖျားခင်ထော်ရဖျားကိုစိန်လုံးကျွတ်မြဲအစွမ်းတိတ်တိရှိများတဲ့ချစ်ဆိုတဲ့ပြောတာဖျားခင်ချစ်ရမယ်အဲ့တော့ဒါဝိဒ်ကခုန200ခန်းကြီးခုနမှာ what can I do for God ဖျားခင်အတွက်ကျွန်တော်ဘာလုပ်ရမလဲဖျားခင်ကျင်းဝတ်ရာဗိမာန်တော်ကျွန်တော်စောင့်ရမလားစောက်ဖို့အတွက်သူစီစဉ်ပြင်ဆင်တယ်ဆိုတော့ prophet နာသန်ခေါ်ပြီးပြောတဲ့အခါမှာကျွန်တော်ဒါကိုလည်းကျွန်တော်အတူတူကကြားနာစဉ်နှုံသွင်းခဲ့ပြီးဖြစ်ပါတယ်ကိုဒီမှာတော့ဘာလို့ဆို what can I do for others ကိုနဲ့ဆက်ဆံတဲ့သူတွေကိုဘာလို့ရမလဲသူ့စိတ်ထဲမှာဝင်လာတော့ပရောင်းဆောင်ဝင်လာတဲ့ຢာတော့ဘာလဲဆိုလို့ရှိရင်ရှောလူရဲ့ဆွေစဉ်မျိုးဆက်ထဲမှာဂျေစုပြုဖို့ယောနသန်ရဲ့ဆွေစဉ်မျိုးဆက်ထဲမှာဘယ်သူများရှိအောင်မလဲတော့သူမေးတဲ့မိကွန်းကရှောလူဆွေမျိုးတစုံတယောက်မျှမရှိတော့ဘူးလားဘာလို့ဖို့လဲငါဂျေစုပြုရတဲ့ခွင့်ရှိဖို့အတွက်ဒီကနေပြီးတော့ကျွန်တော်တို့အခန်းကြီး9ထဲမှာကျွန်တော်ကြည့်တဲ့အခါဘာတွေ့ရဆိုလို့ဒီဂျေစုပြုခြင်းနဲ့ပတ်သက်ပြီးတော့နော်အပိုင်ကြီးတက်မှာတစ်ခါတွေ့ရတယ်တဖန်ဒါဝိဒ်ကငါသည်ယောနသန်အတွက်ဂျေစုပြုเสียအခွင့်ရှိစေခြင်းဟာဒါယောနသန်အတွက်ဂျေစုပြုဖို့ဒီပထမချင်းအပိုင်ငယ်တက်မှာပြောတယ်။နော်အပိုင်ငယ်3ကျတော့ဘာပြောဆိုရင်ရှင်ဘင်ကလည်းဘုရားသခင်အလိုတော်တိုင်းငါဂျေစုပြုเสียရှိစေဂျေစုပြုเสียအခွင့်ရှိစေခြင်းကရှောလူဆွေမျိုးတွေမှာတစုံတယောက်မရှိဘူးလားလို့မေးတယ်ဟာဖြစ်ပါတယ်။နော်အဲ့ဒီမှာလည်းနှစ်ခါတွေ့လိုက်ရပြီ။တော့အပိုင်ငယ်တက်မှာတစ်ချိန်ကျွန်တော်ခုနဖတ်ခဲ့တယ်။နောက်အပိုင်ငယ်3မှာဒုတိယချိန်တွေ့ရအပိုင်ငယ်တက်တော့ယောနသန်အဆွေမျိုးနော်အပိုင်ငယ်3ကလည်းစင်တော့စင်တူပါပဲဒါရှောလူရဲ့အဆွေမျိုးပေါ့နော်ဘာလို့ပြောရလဲဆိုရင်သူကယောနသန်ပေါ်မှာပဲဖြစ်ဖြစ်ရှောလူပေါ်မှာဖြစ်ဖြစ်ဂတိတစာနဲ့ကျင်းဆိုခြင်းပြုခဲ့ဖို့လို့ပဲဖြစ်ပါတယ်အဲ့ဒါပြီးတဲ့နောက်မှာအပိုင်ငယ်9မှာနောက်တစ်ချိန်တွေ့ရတယ်အပိုင်9မှာတော့ဘာတွေ့ရလဲဆိုလို့ရှိရင်တင်းရဖယောနသန်အတွက်ငါသည်တင်၌မိဖိဘောရှေခေါ်ပြီးပြောတဲ့အခါမှာဆက်ဂျေစုပြုမယ်လို့ပြောပါတယ်။ကြောက်တဲ့နေ့ကျုံကြည့်သူတွေမှတ်သားတဲ့နာပါလဲဆိုလို့ရှိရင်ဒီဓမ္မရာဆိုရင်ဒုတိယဆောင်းခန်းကြီး9မှာအပိုင်ငယ်1မှာတစ်ချက်အပိုင်ငယ်3မှာတစ်ချက်အပိုင်ငယ်9မှာတစ်ချက်ဂျေစုပြုတဲ့အရာနဲ့ပတ်သက်တွေ့ရမှာဖြစ်ပါတယ်။နောက်ဒီကနေပြီးကျွန်တော်တို့ဒီဂျေစုပြုခြင်းဆိုတဲ့အရာဟာဘုရားသခင်ရဲ့လူသားတွေပေါ်မှာသူ့ရဲ့ပြစ်သားတွေပေါ်မှာကျွန်တော်တို့ဆိုရင်ပြစ်သားဖြစ်ခဲ့တဲ့ဘူးတဲ့သူတွေပေါ့နော်။ဒါအခုမှတော့ကျွန်တော်ပြစ်သားမဟုတ်တော့တကယ်တော့အပြစ်သားဖြစ်တယ်ဆိုတာဒီပြစ္ဆုတ်ပံကာလနဲ့ကျမ်းစာဘယ်တော့မှမပြောဘူးနော်ဘယ်လိုပြောတယ် when I was a sinner ကျွန်တော်အပြစ်သားဖြစ်ခဲ့စဉ်ကာလမှာအများကြီးနေပြောမယ် when we were sinner ကျွန်တော်တို့အပြစ်သားဖြစ်ခဲ့စဉ်တော့ဘာလို့ဆိုရင်ကျွန်တော်ယုံကြည်တယောက်အတွက်ကတော့နော်today I am a sinner အဲ့လိုပြောတော့မှားသွားလိမ့်မယ်ဘာလို့ဆိုရင်ကျွန်တော်ကဲနေရောက်ပြီးတဲ့သူယုံကြည်သူဖြစ်ပြီဆိုရင်ကျွန်တော်အပြစ်သားရဲ့အရာတွေအားလုံးကအတိတ်ကာလပဲရည်ညွှန်းပြီးပြောနေတာတွေ့ရပါတယ်အပြစ်တရားမှာတင်လို့ကျင်လဲစဉ်ကာလအဲ့လိုမျိုးနဲ့ချမ်းစာဓမ္မသစ်ချမ်းစာအဲ့လိုမျိုးပေါ်ပြအောင်နောက်ပိုင်းမှာကျွန်တော်တွေ့ပါမယ်အိဖက်နှစ်အပိုင်ငယ်1က6ကိုလေ့လာခါကျွန်တော်တွေ့ပါလိမ့်မယ်ဒီကနေပြီးတော့ဘာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်အပြစ်သားဖြစ်ခြင်းမိတ်ဆွေရဲ့အပြစ်သားဖြစ်ခြင်းယုံကြည်သူမှန်ရင်ကျွန်တော်ဆိုလိုတာခရစ်တော်ယေရှုရဲ့ကယ်တင်ကြီးစုကိုခံစားပြီးကယ်တင်ရောက်ပြီးတဲ့သူထာဝရသက်ကိုစိတ်ချပြီးတဲ့သူကအားလုံးဟာအပြစ်သားဆိုတဲ့ဖြစ်တဲ့နှစ်ကအတိတ်ကာလနဲ့ပဲကျမ်းစာပြောတယ်ယခုကာလမှာအပြစ်သားဖြစ်တယ်လို့ပြောတာမရှိဘူးเนาะတမန်တော်ရှင်ဘောလူကအေဖက်မျိုးတုံတင်နာမှာဖြစ်ဖြစ်ကောလောသဲကိုတုံနာမှာပဲဖြစ်ဖြစ်တွေ့ဩရာစာတွေမှာဘာတွေ့ရဆိုရင်အပြစ်သားဖြစ်ခြင်းက past tense နဲ့အတိတ်ကာလနဲ့ပဲရေးထားဆိုတော့တွေ့ရပါတယ်ဒီရက်ပြီးတော့အပြစ်သားဖြစ်ခဲ့ဘူးတဲ့ကျွန်တော်တို့ကိုဖျားသခင်ကသူ့ရဲ့ကျင်နာတနာမှုနဲ့ပြသပြီးတော့ဂယုဏတော်အဖြစ်ဖျားခင်ကျွန်တော်ကယ်တင်မဆတယ်ဆိုတဲ့အကိုကျွန်တော်အသက်တာမှာခံစားရတယ်။ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းဓမ္မရာဆိုရင်ပြဆောင်ခန်းကြီးကိုအပိုင်ငယ်1ကဲအပိုင်ငယ်3ရဲ့နောက်အပိုင်ငယ်9မှာဒါဝိဒ်ရဲ့ဂျေစုပြုခြင်းကဘာကိုရောင်ပြန်ဟတ်တာလဲ reflect God's kindness ဖျားသခင်ရဲ့ကျင်နာတနာခြင်းကိုသူကရောင်ပြန်ဟတ်တယ်ရပဲဖြစ်ပါတယ်
ဒီကနေဒီဖြစ်ပြဟာကျွန်တော်စဉ်းစားစီချင်တာပထမခေါင်းစဉ်ဖြစ်တဲ့ဒါဝိရဲ့ကျင်နာတနာမှုဖော်ပြတဲ့မိခွန်းအဲ့ချိန်မှာသူတို့ရဲ့200ခန်းကြီးကိုရတမိုင်းကြောင်းကျွန်တော်ကြည့်ကြနောက်ဒုတိယကျတော့ကျင်နာတနာမှုကိုပြသနေတဲ့ခုနရှောလူရဲ့မြေတော်ဆက်တဲ့မေဖီဘောရှက်ယောနသန်ရဲ့သားဖြစ်သူကိုသူနန်းတော်မှာလက်ခံတယ်သူသားတယောက်ကဲ့သို့သူ့ရဲ့ထမင်းစပွဲမှာစားရဖို့အတွက်ဖိတ်ခေါ်တယ်ယေရုရှလင်မြို့မှာနေခွင့်ကိုသူရတယ်သူ့ကိုလက်ခံတယ်အဲ့ဒီပထမခေါင်းစဉ်နဲ့ဒုတိယခေါင်းစဉ်ကတော့200ခန်းကြီး9ထဲမှာရှိတယ်တမိုင်းကိုကျွန်တော်ခြေပြုပြီးတော့စဉ်းစားကြမှာဖြစ်ပါတယ်ကဲအဲ့ဒါပြီးတာနဲ့ဘာလို့မစင်တက်ခေါင်းစဉ်ကြတော့နော် like David and Mephibosheth ကဲ့သို့ဒါဝိဒ်ကဲ့သို့ကျွန်တော်ဒီဟာကိုဘယ်လိုမျိုးလှုပ်ဆောင်ကြမှာလဲဆိုတာကိုတက်ပိုင်းမှာတော့ကျွန်တော်တို့သင်ခန်းစာယူဖို့အသက်တာတည်တည်ကိုပြင်ဆင်စီခြင်းပါတယ်။ခုနကကျွန်တော်ပြောတဲ့အတိုင်းဒါဝိဒ်ကဂျေစုပြုစရာအခွင့်ကိုရှာနေတယ်။ကျွန်တော်လည်းအသက်တာမှာပါစဉ်းစားဖို့လိုလို့ဆိုရင်ဖျားသခင်ကိုကျွန်တော်ရဲ့အသက်တာမှာစိတ်လုံးကျွေးမဲ့ချစ်တယ်ဆိုရင်ကျွန်တော်ရဲ့နေ့စဉ်သက်ရှင်မှုကထိုဖျားသခင်ဘုန်းနာမှာထင်ရှားဖို့လိုတာဖြစ်ရမယ်။ဖျားသခင်ကအချစ်ဆုံးဖြစ်တယ်လို့ပြောနေမှာပြီးသေးဘူး။ဘာလို့လဲဒုတိယအကြီးမြတ်ဆုံးပြည့်ညတ်ပါလဲ။ကိုနဲ့ဆက်ဆိုင်တော်သူကိုနဲ့မျှချစ်ပါလို့ပြောတာ။ကျွန်တော်ဝิญญาမှာဒုတိယကြိမ်မွေးပြီးတိတ်မကြခင်ပေါ့မှတ်တာမမောက်စင်နှစ်တာကာလအတွင်းမှာစောက်တို့ဖတ်ရတယ်အဲ့စောက်မှာဗာရေးထားလဲဆိုလို့ရှိရင်ကိုနဲ့ဆက်ဆိုင်တို့ကိုနဲ့မျှချစ်ပါဆိုတဲ့အကြောင်းအရာကိုဖော်ပြခြင်းနဲ့ရပါဒါအဲ့ဒီစာရေးဆရာပါပစင်ဘုရားခင်နဲ့တကဘာလုံးကိုချစ်ဖို့တော့ကျွန်တော်လွယ်လွယ်လေးတဲ့ဒါပေမဲ့ဘေးအင်ကလူချစ်ဖို့တော့ကိုတော့မဆာပါလို့ပြောတာတော့တဲ့ကိုနဲ့ဆက်ဆိုင်သူကဘာလို့လဲလို့သိဘူးလို့ခါကျွန်တော်တို့ကခြေလန်းရှိနဲ့လက်တန်ရှိနဲ့အဝေးရလူတော့ချစ်နိုင်တယ်။ဒါပေမဲ့ကိုနဲ့ဆက်ဆိုင်သူအင်္ဂလိပ်မှာပြောတာ love your neighbors as yourself ကိုချစ်တဲ့ကဲတော့မိမိချစ်တဲ့ကဲတော့ကိုနဲ့ဆက်ဆိုင်တော့သူစေကိုရဲ့ဟာလာအိမ်နီးနားချင်းကိုချစ်ဖို့ဒါအိမ်မတမ်းမှာယူကြည့်ပါတယ်။အခုကဲ့သို့တော့ဟာလာရုပ်ပိုင်းစင်တွေထုံးကားနေတဲ့နိုင်ငံကြီးတွေပေါ့နော်။ဟိုမှာတိုက်ခန်းတွေမှာနေကြတယ်။ရန်ကုန်မှာလည်းယဉ်ကျေးမှုတွေတဖြည်းဖြည်းနဲ့ရောက်လာကြတယ်။နော်။ကျွန်တော်သွားဘူးတဲ့နေရာတွေပေါ့လေရောက်ခဲ့ဘူးတဲ့နိုင်ငံတွေမှာဘာတွေတွေ့ရလဲဆိုလို့ရှိရင်ကိုဝင်းကိုခံတဲ့နေရင်တော့ဟုတ်လားရှေ့ဘက်ကအိမ်နီးနားချင်းဘယ်သူမှမသိကိုယ့်ရဲ့လက်ရပဲလက်ဝဲပဲကိုယ့်ရဲ့အိမ်နောက်မသိဒီတဲ့ပို့ဆိုတာဟုတ်လားအဖက်မဲနေနေတဲ့ဟာတွေနော်ဟိုမှာမလေးရှားတို့လိုမလေးရှားအမျိုးတော်ကြီးတွေပေါ့လေကွာလာလမ်ပူမျိုးတော်တို့နောက်စင်ကာနိုင်ငံစင်မျိုးပေါ့လေအမှနေတဲ့တိုက်ခန်းတွေမှာရှိတဲ့လူတွေကဘေးခန်းမှာဘယ်ရှိမှတော့မသိတခါလေကျွန်တော်သူတို့စဉ်းစားမိမေးလဲမေးဘူးလေဘေးခန်းမှာဘယ်လိုလဲတခါမမြင်ဘူးလို့ပြောတယ်။ဒါဒီချိန်မှာကျွန်တော်ရဲ့ဘဝတက်တာတတိချက်ပြီးတော့စဉ်းစားစရာကောင်းတယ်ကျွန်တော်ယုံကြည်သူစစ်မှန်တဲ့သူတယောက်ဖြစ်တယ်ဆိုရင်ဖခင်သခင်ကိုအချစ်ဆုံးဖြစ်ရမယ်။နော်။ဖခင်ဖို့လို့အလုပ်လုပ်ဖို့လိုတယ်။ဒါဝိဒ်ကပိတ်မှန်တော့တိဆောက်ခြင်းလို့ပေါ့။အဲ့တော့ဖခင်သခင်ချစ်ုံနဲ့ပထမချက်ပဲပြည့်စုံသေးတာ။ရွှေပြည့်ညကျွန်တော်ခုနပြောတယ်နှစ်ခုရှိရပြောတော့ကိုနဲ့ဆိုင်လို့ကိုနဲ့မြချစ်ပါလို့ပြောတဲ့ခါမှာကိုယ့်အိမ်နီးနားချင်းချစ်ဖို့လိုတယ်။ဒီမှာတော့သူနဲ့ဆက်ဆိုင်တဲ့သူရှာတဲ့ခါသူအတိတ်ကာလကသူ့ရဲ့နှလုံးသားရင်းခံတဲ့ဟလာချစ်မြတ်လို့တဲ့ကြောင့်အဲ့ဒါပေါ်လာသလိုအတိတ်ကာလသူဂရိပေးခဲ့တဲ့အတွက်ကြောင့်ကျင်းဆိုခဲ့ဘူးတဲ့အတွက်ကြောင့်ဘာလို့ရလဲဆိုလို့ရှိရင်ခုနမေဖီဘောရှက်တီးဟူသောရှောလူရဲ့မြေတော်ဆက်တဲ့သူ့ရဲ့ချစ်ဆုံးတငယ်ချင်းဖြစ်တဲ့ယောနသန်ရဲ့သားဖြစ်သူကိုသူကသူ့နန်းတော်ခေါ်ခြင်းအဲ့ဒါကြောင့်ပဲဖြစ်ပါတယ်။ကြောင့်ဒီနေ့ပဲကျွန်တော်ဗာတွေ့ရလဲဆိုလို့ရှိရင်ဒါဝိဒ်သက်ရှင်တဲ့အချိန်ကာလပေါ့လေအချိန်ကာလအခုခေတ်ကာလလည်းရှိနေတာပဲ။ဗာတွေ့ရလဲဟုတ်လားကိုကရှင်မင်းဖြစ်လာပြီဒါဝိဒ်ကဲ့သို့ပေါ့အရင်တိတ်ကာလဘယင်ဖြစ်ခဲ့တဲ့သူတွေကိုပါလို့တက်လဲဘယင်ရဲ့အမျိုးအနွယ်တွေအားလုံးကိုကလစားချင်းချေးမယ်ဒါလောကထုံးစံမယ်နောက်ပြီးတော့မျိုးဆက်တွေကိုပြုတ်တက်တယ်အောင်မျိုးဆက်ဖြုတ်ပလိုက်မယ်ကျွန်တော်မြန်မာမှာစကားပုံရှိလို့ပေါ့ကျူပင်ခုတ်ကျူငုံမကြံဆိုတဲ့အတိုင်းဟုတ်လားဒါတွေအားလုံးဖက်ရှင်ပေးတတ်တယ်ကျွန်တော်သက်14နှစ်လောက်မှထင်တယ်အဲ့တော့ကျွန်တော်ခရစ်ယာန်မဟုတ်သေးဘူးဖေဖေကတင်းဒီမျက်နှာပြက်ပြီးတော့အိမ်ကိုပြန်လာတယ်ကျွန်တော်ဖေဖေစစ်မှုတန်းဖြစ်တာအဲ့ဒါဖေးအရင်နေ့ရနဲ့မတူပါလားဘာလို့မျက်နှာပြက်ရတာလဲလို့ပြောတော့အဲ့ချိန်မှာရှိတဲ့နော်ကာဝေးဦးစီးချုပ်ကိုနော်ဗိုလ်ချုပ်ကြီးတယောက်ပေါ့နော်နာမည်တော့မပြောတော့ပါဘူး1984ဆိုအလုံးလို့တိအဲ့ချိန်မှာအသက်ရှင်တယ်လို့သိမှာပါအဲ့တော့ကာဝေးဦးစီးချုပ်ကိုဖြုတ်လိုက်ပြီးဖြုတ်လိုက်ပြီးတော့ဘာလို့လို့ဆိုရင်သူနဲ့ဆက်ဆိုင်တဲ့
ရင်းနှီးတဲ့တပည့်ပါနေတပည့်ဓမ္မနေပေါ့နော်အဲ့ဒါအားလုံးမဘောချုပ်ကြီးဆိုသူ့ရဲ့ပြီးဖြစ်လိမ့်မယ်ဟုတ်လားသူ့ရဲ့ကိုယ်ရေးရာရှိတွေပေါ့နောက်သူ့အဖြစ်သူ့ရဲ့အရင်တိတ်ကာလတော့သူတိုင်းမှုဘွားတော့သူနဲ့သူလှုပ်ခဲ့ဘူးတဲ့သူတွေတနည်းအားဖြင့်ကျွန်တော်မြန်မာနိုင်ငံမှာပါဆိုရင်ဆရာမွေးတပည့်မွေးအဲ့လိုဖြစ်တာအဲ့တော့အဲ့ဘိုလ်ချုပ်ကြီးပြုတ်သွားတာ ਨੇ ကျွန်တော်ဖခင်ကဘာပြောလဲဆိုရင်အဲ့ဘိုလ်ချုပ်ကြီးနဲ့တူတဲ့နော်အယောက်900ကျော်ဟာတခါတည်းစစ်တပ်ထရနော် forced to retire လုပ်လိုက်ရတယ်ဘာဖြစ်လို့လဲဒီဘိုလ်ချုပ်ကြီးတယောက်ဖြုတ်တာ ਨੇ သူ့တပည့်တွေကပြန်လေပြီးတော့တွန်းလှန်ပါပုံကံပါတက်တွင်းမှာပုံကံမှုဖြစ်မှာဆိုလို့ပဲဒါလုံးလုံးလက်လက်နိုင်ငံဒီမှာဖြစ်နေတာအဲ့ဒါပဲအဲ့တော့ဒါဝိဒ်အနေနဲ့စဉ်းစားလဲသူ့ပတ်ဝန်းကျင်အချိန်ကာလမှာရှောလူကဟာလားသူ့ကိုရန်ဖက်ပြူတာတကယ်တော့သူကကျွန်တော်ဟောခဲ့ပြီးတဲ့အတိုင်းဒါဝိဒ်ကရှောလူကိုရန်သူလို့မသတ်မှတ်ဘူးနော်တကယ်တော့ကျွန်တော်ရဲ့ရန်သူဟာအေဖရောဆာခန်းကြီး6ရဒီလိုမျိုးအသွေးသားရှိတဲ့သူတွေမဟုတ်ဘူးမိုးကောင်းကင်အာဂတကောင်းကင်မှာဆူရတဲ့နတ်ဆိုးဝိညာဉ်ဆိုးတွေမမြင်ရတဲ့ရန်သူတွေစာတမန်နဲ့နတ်ဆိုးဝိညာဉ်ဆိုတဲ့ကျွန်တော်ရဲ့စစ်မှန်တဲ့ရန်သူတွေကျွန်တော်ရန်သူကအသွေးသားရှိတဲ့သူတွေမဟုတ်ဘူးအသွေးသားရှိတဲ့သူမဟုတ်တဲ့ကြောင့်အသွေးသားရှိတဲ့လူသားတွေကကျွန်တော်ရဲ့ရန်သူတွေမဟုတ်ဒါပေမဲ့ကျွန်တော်ဟလာဝေငှတာဖြစ်မယ်ကျွန်တော်ရဲ့တက်သိခံချက်တွေဖြစ်မယ်အဲ့ဒါတွေကိုကန့်ကွက်တယ်သူရှိမယ်နော်ကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီလိုပြောတာကောင်းသေးရလားစဖြင့်အဲ့လိုရန်ရှာတဲ့သူရှိလိမ့်မယ်အဲ့ဒါကျွန်တော်ရဲ့ရန်သူမဟုတ်ကျွန်တော်ပြစ်တင်စော်ကားတဲ့လူရှိမယ်ကျွန်တော်တိုက်ခိုက်တဲ့လူရှိမယ်အဲ့ဒါကျွန်တော်ရဲ့ရန်သူမဟုတ်လူသားတွေဖြစ်သူတို့နောက်ွယ်မှာသူတို့ရဲ့နှုံးသားမှာအလုံးလုံးနေတဲ့နတ်ဆိုးဝိညာဉ်ဆိုးတွေကကျွန်တော်ရဲ့စစ်မှန်တဲ့ရန်သူတွေဖြစ်ဆိုတာသိဖို့ပဲဒါကြောင့်တရားနေပြီးတော့ဒါဝိဒ်ကရှောလူကိုရန်သူနဲ့မတတ်မှတ်ဘူးရှောလူကသာလင်ဒါဝိဒ်ကိုရန်သူလို့တတ်မှတ်တာအဲ့တော့ဒါဝိဒ်ကသူ့ပတ်ဝန်းကျင်မှာရှိတဲ့အခက်ကာလမှာရှိတဲ့လောကီဘီနီလို့သူမလုပ်ဘူးလောကီဘီနီဆိုဘာလုပ်မလဲခုနကကျွန်တော်ပြောခဲ့တဲ့အတိုင်းသူနန်းရလာတဲ့အရင်ရှင်မင်းနဲ့ပတ်သက်တဲ့ဆွေမျိုးသားချင်းနဲ့အားလုံးကိုတုတ်တင်ပယ်ရှင်းဖို့ပဲအရင်ဆုံးလုပ်တတ်လေးရှိတယ်ကျွန်တော်မြမရာဆွင်ဆိုပါလို့မြမရာဆွင်ဟလာဒီမင်းနေအုပ်စုတဲ့ခေတ်ကာလလဲဘာလုပ်ခဲ့လဲနော်ဘယင်တယောက်တက်လာတယ်နော်သူနဲ့သူ့ကိုအာရာလူနိုင်တယ်သူ့ကိုဘယင်ရနေဖြုတ်နိုင်တယ်လို့သူတွေဆွေမျိုးသားချင်းတွေတပ်လိုက်တာတခါလေကိုယ့်ရဲ့ညီကိုရင်းတော်ဖြစ်တာနော်ဒါပေမဲ့သူတို့ဘာလို့အဲ့လိုမျိုးတုတ်တင်ပယ်ရှင်းလိုက်ကြတယ်ဒါပေမဲ့ဒါဝိဒ်ကလောကီသားတယောက်မဟုတ်သူဖျားသခင်ထာဝရဘုရားတီကျွမ်းတဲ့သူတယောက်ဖြစ်တဲ့ကြောင့်သူဘာလုပ်လဲဆိုရင်သူ့ဝိညာဉ်သဘောအားဖြင့်လောကီထုံးဆောင်ပေးတယ်တော့ဒီနေ့ကျွန်တော်ယုံကြည်တယ်စဉ်းစားဖို့လိုတာဘာလဲဆိုရင်ကျွန်တော်နေ့စဉ်နဲ့မျှသွားလာခြင်းတဲ့တခါအထူးဖြင့်ဖျားသားမိတွေကျွန်တော်ရည်ရွယ်တာပါကျွန်တော်သွားလာခြင်းလေတဲ့ဟလာအချိန်ကာမရမှာကျွန်တော်ရဲ့စဉ်းစားမှုတွေကျွန်တော်ရဲ့ကြံစည်မှုတွေကျွန်တော်ရဲ့ပြောဆိုမှုတွေအားလုံးဟာလောကမြန်ပုံစံလောကီစံနေလားပြောလောကီစံလို့ဆိုဒီချမ်းချက်တွေကျွန်တော်ဖတ်ဖို့အတွက်ကြံပေးချင်ပါတယ်ဥပမာယောမရစာခန်းကြီး7နဲ့ပိုင်ငယ်1နှစ်တို့မနေ့တော့အဲ့ဒါတော့ကျွန်တော်ပြောမိလိုက်နော်ရှင်ယောမရစာပထမစာဆောင်အခန်းကြီး2အပိုင်ငယ်15နဲ့18နောက်ဒုတိယကျင်ပြောပါမယ်ယောမ7နှစ်အပိုင်ငယ်1နှစ်1ရော2 15 16 18အဲ့ဒီဖတ်စီခြင်းနဲ့လောကီပုံစံဆောင်ဖို့အတွက်ဘုရားခင်ကျွန်တော်အလိုတော့မဟုတ်လောကီပုံဆောင်ဖို့အတွက်ဒါဘုရားလိုတော့မဟုတ်တော့ဒီကနေ့ဒါဝိဒ်ကသူကျေးဇူးပြုခြင်းမှာဘာပြောလဲဆိုရင်ကျွန်တော်ခုနဖတ်ခဲ့တဲ့အတိုင်းအပိုက်ငယ်3ပါနော်ဒီ200အခန်းကြီးကိုအပိုက်ငယ်3ပါရှင်ပြန်ကလည်းဒါဝိဒ်ကလည်းပေါ့နော်ဖျားသခင်အလိုတော်တိုင်းငါကျေးဇူးပြုเสียအခွင့်ပြောပါတယ်ဒါသူ့ရဲ့ကျေးဇူးပြုတယ်ဆိုတဲ့အရာခုနကသူ့ကိုရံပက်ပြုတဲ့ရှောလူရဲ့မြေသူ့ရဲ့ခြေဆုံးတငယ်ချင်းယောနသန်ရဲ့သားမေဖိဝေါရှက်နောက်ပိုင်းမှာကျွန်တော်နာမည်နဲ့သိရတယ်သူ့ကိုကျေးဇူးပြုဖို့အတွက်ဒါဝိဒ်ကြံစီတဲ့အရာတွေအားလုံးဟာဒါသူ့ရဲ့ဝိညာဉ်သဘောကိုပေါ်ပြနေတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။ယတိတဲ့ချက်တော်ညီကောင်မှာတော့ကျွန်တော်ဝိညာဉ်သဘောနဲ့ပတ်သက်ပြီးတော့ဒီဂျေစုပြုခြင်းဆိုတဲ့အရာဟာဂလာရိုရာစာခန်းကြီး9ပိုက်ငယ်22 23မှာဝိညာဉ်ပဂိအကျိုးမှချစ်ချင်းဝမ်းမြောက်ခြင်းညီသက်ခြင်းဆိုပြီးတော့အရာသာကိုမျိုးရှိလို့ပြောတာအောင်။တော့အဲ့တော့ကျွန်တော်ဒီအကြောင်းနဲ့ပတ်သက်ကြုံတိုင်းကျွန်တော်ပြောပြတယ်အသင်းတော်လည်းအများကြီးပြောတယ်။တချို့ကဂလာတိ9 22 ဖတ်ပြီးတော့ဝိညာဉ်ဒီကိုယ်လုံးလို့ပြောတတ်တယ်။မားတယ်လို့ကျွန်တော်ပြောချင်ပါတယ်။ဘာကြောင့်လို့ဆိုရင်မြန်မာလိုဖတ်လို့ရှိရင်ဝိညာဉ်ပဂိအကျိုးဟုမူကားအနေကင်းတွေ့ရပါတယ်။ဒါပေမဲ့တကယ်လို့အင်္ဂလိပ်လိုဖတ်ရင်ပိုကောင်းတယ်။နော်အင်္ဂလိပ်မှာဘာလို့ဆို the fruit အနေကင်း of the spirit is love peace အဲ့လို joy အဲ့လိုပြောသွားတာ။ the fruit of the spirit is အဲ့တော့ဝိညာဉ်ဒီကိုယ်လုံးမဟုတ်ဘူး။
ဝန်ကြီးအတိရတော့တုံးနေပဲကျွန်တော်ဘာနဲ့လာတန်းပြောစင်ဟိုလေမော်သီးစားဘူးတွေလေမော်ခွန်ခွာလိုက်တာနဲ့အမွှာတွေအများကြီးတွေ့ရတာအဲ့လိုပဲဝิญဉ်ပရိကျိုးကတော့တစ်မျိုးတည်းပဲဒါပေမဲ့အဲ့ထဲမှာအရသာ9မျိုးပေါ့တင်စားပြောရရင်အဲ့ဒီထဲမှာအဲ့ဒါကျွန်တော်ကြော်တိုင်း gliding က20နဲ့23မှာဘာတွေ့ရလဲဆိုလို့ရှိရင်ဒီဝิญဉ်ပရိရဲ့အကျိုးတွေတွေ့ရတယ်ဥပမာချစ်ချင်းဝမ်းမြောက်ခြင်းရည်သက်ခြင်းအဲ့ဒီမှာဒီနေ့ဒါဝိဒ်ပြုနေတဲ့ဂျေစုပြုခြင်းလို့ပြောတဲ့အရာခုနကကျွန်တော်ပြောခဲ့တဲ့အပိုင်းငယ်1မှာတစ်ချက်အပိုင်းငယ်3မှာတစ်ချက်အပိုင်းငယ်9မှာတစ်ချက်ဂျေစုပြုတယ်အဲ့ဒါဟာခုနဂရာတိ9 22 23ထဲမှာ9ခုမြောက်ပစ္စမမြောက်အရေးချင်းတရားပဲဖြစ်ပါတယ်ကျွန်တော်မေတ္တာလိုတဲ့ချိန်မှာဘုရားခင်ကျွန်တော်တက်တာမေတ္တာသွန်လောင်းပါတယ်ကျွန်တော်ဝမ်းမြောက်ခြင်းလိုတဲ့ခါမှာကျွန်တော်တက်တာအတန်ရှုံးကျွန်တော်အတက်တာမှာရှိတဲ့ကြောင့်ဝမ်းမြောက်ခြင်းဖြစ်စေပါကျွန်တော်ညီသိခြင်းလိုတဲ့ခါမှာညီသက်ခြင်းကိုဘုရားခင်ဖြစ်စေတယ်ဒါဒီအရာတိုင်းအားလုံးကျွန်တော်တက်တာမှာရှိထားပြီးသားဖြစ်ပါတယ်အဲ့တော့ဒီကနေပြီးတော့သူ့ရဲ့ဝိညာဉ်သဘောဟာခုနကကျွန်တော်ပြောခဲ့တဲ့အတိုင်းကျင်နာတနာခြင်းဒါကျွန်တော်လည်းဒီတိုင်းပဲတန်ရှုံးကျွန်တော်ရတဲ့ခါမှာကျွန်တော်ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်ခရိယန်တက်တာရဲ့အကျင့်စရိတာလို့ကျွန်တော်ပြောပြခြင်းနဲ့ချစ်ချင်းဝမ်းမြောက်ခြင်းညီသက်ခြင်းခရိယန်ကောင်းတယောက်ပေါ့နော်အကျင့်စရိတာပြည့်စုံတဲ့ခရိယန်ကောင်းတယောက်နည်းနဲ့ဒီလိုမျိုးဝိညာဉ်အကျိုးတွေနဲ့ဝိညာဉ်အသီးနဲ့အသက်ရှင်သွားလာဖို့အတွက်ဒါဘုရားခင်အလိုလားပါတယ်။ရောက်တဲ့ဒီမှာဒါဝိဒ်ကသူ့ရဲ့ဝိညာဉ်သဘောကိုပြသတဲ့အပြင် तू ကဘာလုပ်ခဲ့လဲဆိုရင်ဗြိဉ္ဉ်လည်းဖွဲ့ခဲ့ပါတယ်။ခုနကကျွန်တော်ကျမ်းစာဖတ်ခဲ့တယ်ဓမ္မရာဇဝင်ပထမစာဆုံးခန်းကြီး20ပိုက်ငယ်45မှာယောနသန်နဲ့သူဗြိဉ္ဉ်ဖွဲ့ခဲ့ပါတယ်။သူ့အဆွေမျိုးကိုဟာလာကြည့်ရှုပြုစုဖို့အတွက်အဲ့လိုပဲဓမ္မရာဇဝင်ပထမစာဆုံးမဲ့ခန်းကြီး24 21 22မှာကျွန်တော်ဖတ်ခဲ့ပြီးသားပါ။အဲ့ဒါပါဆိုရင်ရှောလူရှင်ဘင်ကိုသူ့ရံမူတဲ့ရှောလူရှင်ဘင်ကိုသူ့လှုပ်ကြံဖို့အတွက်ရှောလူရဲ့အသက်ကိုသူတတ်နိုင်ဖို့အတွက်ရှောလူသေသွားဖို့အတွက်အခွင့်အရေးဒုတိယမြောက်ရတဲ့ချိန်ဖြစ်ပါတယ်အဲ့ဒီချိန်မှာရှောလူသူမတတ်ပါဘူးသူ့ရဲ့ရဲဘော်ရဲဘက်သူတပည့်ပဲဆိုရအောင်ကျွန်တော်တစ်ချက်ပဲထိုးပြစီနှစ်ချက်မထိုးပြဘူးလို့ပြောတာတော့ဘာလို့ဆိုရင်သူဟန်တာခဲ့တယ်အဲ့တော့အဲ့ချိန်မှာရှောလူသိတဲ့အခါမှာရှောလူကဘာပြောလဲရန်သူတွေ့တဲ့ခါတဲ့ဒီတိုင်းပဲအသက်ရှင်တဲ့လှုပ်ပေးမယ်လို့ရှိပါမလားဒါပေမဲ့ဒါဝိဒ်ကတော့ရှောလူကိုလှုပ်ပေးတယ်နောက်အဲ့ချိန်မှာသူကဘာပြောစင်ငါအဆွေမျိုးနဲ့ပတ်သက်ပြီးကျွန်တော်ခုနကျမ်းစာဖတ်ခဲ့တဲ့အတိုင်းမတုတ်တင်မပယ်ရှင်းဖို့အတွက်ကျိန်ဆိုခြင်းပြုပါလို့ပြောတဲ့ခါမှာဒါဝိဒ်ကကျိန်ဆိုခြင်းပြုခဲ့ပါတယ်ဒါကြောင့်ယောနသန်မှာလည်းခုနကျွန်တော်ပြောတဲ့အတိုင်း100ခန်းကြီး20အပိုင်ငယ်45မှာယောနသန်မှာလည်းသူကျိန်ဆိုခြင်းဂရိစာပြင်ရင်ပြုခဲ့တယ်အဲ့လိုပဲရှောလူအပေါ်မှာရှောလူတောင်းဆိုတဲ့ခါလဲဘာတွေ့ရလဲ124အပိုင်ငယ်21 22မှာလဲသူဘာလို့ဆိုရှောလူသူကျင်ဆူခြင်းပြုခဲ့ပါတယ်။တော့ပထမတစ်ခုကတော့ဘာလဲဆိုရင်ခုနကကျွန်တော်ပြောတဲ့အတိုင်းသူ့ရဲ့ဝိညာဉ်သဘောကြောင့်ယေရှုပြုခြင်းလားဒုတိယချက်ကတော့သူယောနသန်မှာဗြိဉ္ဉ်ပြုခဲ့တယ်ခုနသူ့ရံဘက်ပြုနေရှောလူရှင်မင်းကြီးပေါ်မှာလဲသူကျင်ဆူခြင်းပြုခဲ့တယ်အဲ့ဒါကြောင့်သူဘာလို့ဆိုရင်ဒီငါယေရှုပြုစရာအခွင့်မရှိစေခြင်းကယောနသန်အဆွေမျိုးမရှိတော့ဘူးလားပိုင်ငယ်1ငါကျေးဇူးပြုစရာခွင့်ရှိစေခြင်းကဟလာရှောလူအဆွေမျိုးမှာတစုံတယောက်များမကြံတော့ဘူးလားဆိုပြီးတော့ဇီဘာကိုခေါ်မိတဲ့ခါအဲ့ဒီကြောင့်ပြောရခြင်းပဲဖြစ်ပါတယ်အဲ့မှာဇီဘာကဘာပြောစီရင်အပိုက်ငယ်၄မှာရှင်မင်းကသူဒီရဲ့ဘယ်မှာရှိတဲ့နည်းကိုမေးလင်ရှိတယ်လို့ပြောတော့ယောနသန်ရဲ့သားခြေမစွမ်းမှုလိမ့်ပေါ့နော်နှစ်ဖက်လုံးခြေစွန့်အားတဲ့ကြောင့်ဖြစ်တာဘာလို့ဆိုရင်ဒီအခန်းကြီး9ရဲ့နောက်ဆုံးစာပိုက်မှာတွေ့ရတာဘာလို့ဆိုရင်ခြေနှစ်ဖက်စွန့်တော်သူဖြစ်တယ်ခြေနှစ်ဖက်ကောင်းကောင်းမွန်လမ်းလျှောက်ခြင်းမပြုနိုင်တဲ့သူလို့ကျမ်းစာပြောတာအဲ့တော့သူဘာလို့လိုမျိုးဖြစ်ရတာလဲဓမ္မရာဇဝင်ဒုတိယစာဆောင်ခန်းကြီး4အပိုက်4မှာဖတ်ကြည့်တွေ့ရတယ်သူ့ရဲ့အဖိုးတော်ဆက်သူ့ရဲ့အဖိုးဖြစ်သူရှောလူနဲ့သူ့ဖခင်ယောနသန်ဖိလိတိလူနဲ့စစ်တိုက်တဲ့ခါတိုက်ပွဲကျသွားပြီးစစ်ရှုံးပြီးလို့သိတဲ့ခါမှာသူ့ကိုထိန်းတဲ့မေဖိဘောရှက်အဲ့ချိန်မှာမေဖိဘောရှက်9နှစ်ပဲအသက်9နှစ်ပဲရှိသေးတယ်သူ့ကိုထိန်းကကြောက်လန့်ပြီးတော့သူ့ကိုခြီးပြီးပြေးတဲ့ခါမှာဟလာအလင်တော်စောနဲ့ပြေးတယ်ထင်ပါတယ်အဲ့တော့ဘာဖြစ်လဲဆိုရင်ပြုတ်ကျပြီးတော့အဲ့ချိန်မှာခြေတော့စွန့်သွားတာဖြစ်ပါတယ်ဒါသူ့ရဲ့နောက်ခံအဲ့တော့ဒီကနေပြီးတော့အထိန်ကခြီးပြေးတဲ့ကြောင့်သူဘာဖြစ်လဲဆိုရင်ခြေစွန့်သွားတယ်သူဘာမှရှိလဲလို့မေးတဲ့ခါစိတ်ဝင်စားစာကောင်းတာဘာလဲဆိုရင်ဇီဘကတဲ့ပိုင်ငယ်လေးမှာပါပဲလောဒီဘာယွာအမေလိုက်သားမာခိရအိမ်၌ရှိပါသည်ရှောက်၏ဒီမှာကျွန်တော်စိတ်ဝင်စားတာနဲ့ဒီလောဒီဘာဆိုတဲ့ဟာကိုကြည့်လိုက်တယ်လိုက်ရှာကြည့်တာပါလေ
အဲ့ဒီမှာဘလို့ဒီ habeas ကဘလို့ရေးထားဆိုရင် LO စကလုံးတစ်လုံးနောက်ပြီး DEBR double low double ဒါပေမဲ့မြန်မာလိုကတော့ law ဒီပါလို့ပြောထားတာအမှ low ဆိုတဲ့ LO low မြန်မာလိုတော့ law လို့ပြန်ထားတာ low ဆိုတာအဓိပ္ပာယ်က no no ဘာမှမရှိဒီ law ဒီပါကိုကျွန်တော်အဓိပ္ပာယ်ကိုကြည့်တဲ့အခါမှာ no partial စကြက်မရှိတရားဖြင့် poverty stricken ဆင်းရဲဒုက္ခများလွန်ကြည့်နေရဘာမှမရှိဘူးအဲ့တော့ခုနကျွန်တော်ပြောတိုင်း low label low means no ဘာမှမရှိဘူးအဲ့တော့ဘာလဲဆိုရင် nothing or nothing ဘာမှမရှိနေရအင်မတန်ဆင်းရဲဒုက္ခရှိတယ်ခုနကျွန်တော်ပြောတဲ့ poverty stricken လို့ပြောတဲ့ဆင်းရဲဒုက္ခခံနေရတဲ့နေရာအဲ့တော့ law ဒီပါရွာဘုရုရှိမှာနေရတယ်ဆိုရင်အမေရတာမာခိရရဲ့အိမ်မှာနေလို့ပြောပါတယ်သူကိုယ်တိုင်မေဖိဘောရှက်ကိုယ်တိုင်ကသူ့မှာကိုယ်ပိုင်အိမ်တော့မရှိဘူးသူတစ်ပါးအိမ်မှာမှီဝဲပြီးတော့သူတစ်ပါးအိမ်မှာနေပြီးတော့ကပ်ပြီးနေရတဲ့သူတယောက်ဖြစ်တယ်ဆိုတာသိရပါတယ်အဲ့လိုလဲသိရောဒါဝိဒ်ကဇိဘကိုဗာမိတ်ပြီးဆိုရင်သူ့ငါရှိခေါ်သွင်းပါလို့အမိန့်ပြီးပါတယ်ကြော်ဒီကနေပထမခေါင်းစဉ်ဒီမှာနေကုန်းချုပ်မဆိုရင်ဒါဝိဒ်မိတဲ့မိကုန်းဟာကျင်နာတနာမှုနဲ့ဖော်ညွှန်းနေရဖြစ်တယ်ကြော်ဒီကျွန်တော်တို့လည်းဖျားခင်ချစ်တယ်ကိုယ်နဲ့ဆက်ဆံသူကိုယ်နဲ့မျှချစ်တယ်လို့ပြောတဲ့အခါမှာဖျားခင်ဖို့ကိုယ့်ရဲ့အိမ်နီးနားချင်းဖို့ကိုယ်နဲ့ဆက်ဆံသူဖို့ဘာတွေများလုပ်နေကြလဲဘာတွေများလုပ်ပြီးပြီလဲဆိုတော့ဒီကနေဆင်ခြင်လုံးသွင်းဖို့အတွက်ကျွန်တော်ဖော်ပြလိုပါတယ်ကဲဒုတိယချက်ကိုကြည့်အောင်ဒုတိယချက်ကတော့အခန်းကြီး9အပိုင်ငယ်9ကနေ73ပထမချက်ကတော့အခန်းကြီး9အပိုင်ငယ်1က6ကနေကျွန်တော်စဉ်းစားခဲ့တယ်အခန်းကြီး9အပိုင်9ကနေ73ကြည့်တဲ့အခါသူ့ရှိကိုရောက်လာတဲ့အခါမေဖိဘောရှက်ကတော့ဘာဖြစ်ဆိုရင်ပြက်ဝစ်ပြီးတော့ဒါဝိဒ်ရှိမှရှိတဲ့ခါတုံလှုပ်နေတယ်အဲ့ချိန်မှာဒါဝိဒ်ကသူ့ကိုဘာပြောလို့ဆိုရင်ဒါဝိဒ်ကလည်းမစိုးရိမ်နဲ့ဟေဘဲစကားမှာမစိုးရိမ်နဲ့လို့ပြောတဲ့စကားဟာမကြောက်နဲ့လို့ပြောတာမြန်မာဓမ္မတိကျမ်းစာတဲ့အတိုင်းပါပဲမစိုးရိမ်လည်းပြောတဲ့ခါမှာ fear not or don't worry အဲ့ဒီစကားလုံးကအတူတူအဲ့လိုမျိုးဘာသာပြန်တတ်တယ်သူကြောက်တဲ့ခါမှာဒါဝိဒ်ကသူနှစ်သိစကားနဲ့မစိုးရိမ်နဲ့မကြောက်နဲ့ယောနသန်တွေ့မင်းကိုကျေးဇူးပြုမယ်ဒါဝိဒ်သူပြောတဲ့စကားတွေကြည့်နံပါတ်1မကြောက်နဲ့ဒါမှမဟုတ်ရင်မစိုးရိမ်နဲ့ဒုတိယချက်ကဘာလဲဆိုရင်မင်းဖခင်ယောနသန်အတွက်မင်းကဆက်ဆက်ကျေးဇူးပြုမယ်ကျွန်တော်ဖော်ပြခဲ့တဲ့အတိုင်းအတိတ်ကာလကယောနသန်ပေါ်မှာပြည်ညင်ပြုခဲ့တယ်သူ့ရဲ့ဖိုးရှောလူထံမှာသူကျိန်ဆိုခြင်းပြုခဲ့တယ်အဲကြောင့်ငါကျေးဇူးပြုမယ်တတိယချက်ဘာလုပ်လဲမင်းအဖိုးရှောလူပိုင်တဲ့မြေတွေအားလုံးကိုမင်းကိုပြန်ပြောပေးမယ်နောက်ခုနသူခေါ်ပြောတဲ့ဇိဘရဲ့သားစဉ်မြေဆက်ကခုနရှောလူပိုင်တဲ့မြေအခုကမေဖိဘောရှက်ပြီးလိုက်တော့မေဖိဘောရှက်ကိုစားအဲ့မြေကြီးတွေကိုမြေပေါ်မှာလုတ်ကင်စားတော့ပြီးတော့ရတဲ့ကျိုးမြတ်ကိုမေဖိဘောရှက်ကိုပေးစီလို့တာဝိဒ်ကမိန့်ချတယ်နောက်ဆုံးချက်ကမင်းယေရုရှလင်မြို့ငါနန်းတော်မှာနေရတယ်နေရမယ်ငါသားတယောက်လို့နေ့စဉ်ငါဆွဲမှာစားရမယ်လို့ပြောပါတယ်ကြောက်ကျမ်းစာဘာပြောလို့ဆိုလို့ရှိရင်နော်အပိုင်ငယ်73မှာဒီ200ခန်းကြီး9အပိုင်ငယ်73မှာထို့သောမေဖိဘောရှက်သည်ယေရုရှလင်မြို့၌နေ၍ရှင်မီးစပွဲတော်၌နေတိုင်းအစဉ်စားရ၏ခြေနှစ်ဖက်စွန့်တော်သူဖြစ်၏ဒါဝိဒ်ကျေးဇူးပြုတော့သူ့ကိုလက်ခံလိုက်တဲ့ခါမှာသူခြေနှစ်ဖက်စွန့်နေစေပဲဖြစ်ပါတယ်ဒါဟာဘာကိုကျွန်တော်တို့အသက်တာအတွက်ဖော်ပြခြင်းဆိုရင်ဒီမေဖိဘောရှက်ကျွန်တော်တို့ရဲ့အပြစ်သားခြင်းကိုဖော်ပြတာဖြစ်ပါတယ်အဲ့တော့တက်တဲ့ချက်ကြံကြောသိစိပြောပါမယ်။တော့ခုနပြောတဲ့အတိုင်းမစိုးရိမ်နဲ့မကြောက်နဲ့နံပါတ်2ယောနသန်အတွက်မင်းပေါ်မှာငါကျေးဇူးပြုမယ်။တော့မင်းအဖိုးပိုင်ခဲ့တဲ့ရှောလူပိုင်ခဲ့တဲ့မြေတွေကိုမင်းငါပြန်ပေးမယ်။နံပါတ်4မင်းနေ့စဉ်ဟလာငါဇွဲမှာငါသားတော်တပါးဘာကဲ့သို့မင်းငါနဲ့သူစားတော့ရမယ်။အဲ့လိုပြောလိုက်တော့သူကဘာပြောလဲဆိုရင်အပိုင်ငယ်ရှက်မှာမေဖိဘောရှက်ကကျွန်တော်ကဲ့သို့ဖြစ်ရသောခွေးတီကောင်ကိုတော်သည်ကြည့်ရှုရမည်အကြောင်းကိုရောကျွန်သည်အဘယ်သို့သောသူဖြစ်ပါသနည်းဟုဦးချ၍ပြန်လျှောက်တယ်။သူကိုသူမေဖိဘောရှက်ပါဆိုရင်ခွေးတီကောင်ပြောတယ်ဆိုတာတန်ဖိုးမရှိဘူး။နော်အရေးမပါဘူး။ဘာဖြစ်လို့သူအဲ့လိုပြောရတာသူကိုသူခွေးတီကောင်လို့ဘာလို့ပြောရတာလဲ။ခုနကြားကြတဲ့အတိုင်းလောဒီပါလို့ခေါ်တဲ့ no partial စကြက်လုံးဝမရှိဘူးဆင်းရဲအတွင်းထဲမှာရှိနေတဲ့နေရာမှာနေခဲ့တဲ့ချိန်ကာလကြာမြင့်လွန်ကြီးတဲ့ကြောင့်ကြောက်စိတ်တွေအင်မတန်ကြီးခဲ့တဲ့အတွက်ကြောင့်အဲ့လိုမျိုးဝင်ခံပြီးဖော်ပြခြင်းပဲဖြစ်ပါတယ်
အဲ့ဒါကခွေးတီကောင်ဆိုတာဝန်ခံခြင်းဟာဓမ္မရာဆိုရင်ပထမစာဆောင်ခန်းကြီး24အပိုင်ငယ်14မှာလဲရှောလူရှင်ပြင်ရှေ့မှာဒါဝိဒ်လည်းအဲ့လိုမျိုးဝန်ခံခဲ့ပါတယ်ဣသီလရှင်ပြင်ဒီအဘယ်သူအတွက်ကြောင့်ထွက်ကြွလာတာလဲကျွန်တော်ကဲ့သို့ခွေးတီကောင်တော့လိုက်ရတာလားကျွန်တော်ကဲ့သို့ခွေးလှေးခွေးတန်းပေါ့လေဖမ်းတာခက်တယ်ပေါ့လေလိုက်ရတာလားအဲ့မှာပြောတဲ့ခွေးတီကောင်ခွေးလေးဆိုပြီးတော့ဒါဝိဒ်ဝန်ခံချက်ပြောတဲ့စကားလုံးနဲ့ဒီမှာမိဖြစ်ပြောတဲ့စကားလုံးကမတူဟိုမှာတော့ဒါဝိဒ်ကတော့သူဟာဟလာအရေးမပါတဲ့သူပါဣသလရှင်မြန်ကဘာကြောင့်လိုက်ပြီးတော့ရှာကျွန်တော်ကဘာမှအရေးမပါဘူးဟလာကျွန်တော်ကဖမ်းခက်ခဲတဲ့ခွေးတန်းလို့ခွေးလေးလို့ဖြစ်တယ်ပြောတာဒါပေမဲ့ဒီမှာတော့မိဖြစ်ပြောချက်ပြောတဲ့ခွေးတီကောင်လို့ပြောတဲ့ခါမှာအတိတ်ပဲအနှစ်သာရပါဆိုရင်သူဒုက္ခဆင်းရဲခံရတဲ့အချိန်ကာလတွေကြာခဲ့လွန်အားကြီးတဲ့အတွက်ကြောင့်နောက်ပြီးတော့သူကြောက်ခြင်းတွေအင်မတန်မှကြီးမားနေတဲ့အတွက်ကြောင့်ဒါမျိုးသူပြောရတာဖြစ်ပါတယ်တော့အခန်းကြီး9အပိုက်ငယ်8မှာပြောတဲ့ခွေးတီကောင်လို့မေဖိဘောရှက်ဝန်ခံမှုနဲ့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး24အပိုက်ငယ်14မှာရှောလူရှိမှာဒါဝိဒ်ဝန်ခံခဲ့တဲ့ခွေးတီကောင်ဆိုတဲ့စကားလုံးတော့တူပေမဲ့နှလုံးသားနဲ့အချိန်တွေမတူးစွာသိစေခြင်းနဲ့ကျွန်တော်ဘုရားခင်ရှိတော်မှာကျွန်တော်တို့ကရစရာမရှိအောင်ဟုတ်လားအပြစ်သားဖြစ်ခဲ့မှုတွေသူတွေဖြစ်ပါတယ်တော့ဒီတရားဟောကြားနားထောင်တဲ့သူတွေမှာဟုတ်လားခရစ်တော်ဖျောက်မိမိကယ်တင်ရှင်နဲ့မသိသေးဘူးဆိုရင်မိတ်ဆွေအပြစ်သားဖြစ်ပါတယ်ဒီကနေ့ကျွန်တော်တရားဟောကြားနားထောင်တဲ့သူတွေထဲမှာကျွန်တော်ပထမချက်တရားဏ္ဍာန်ပိုင်းမှာပြောခဲ့တဲ့အတိုင်းခရစ်တော်ဖျောက်မိမိကယ်တင်ရှင်နဲ့သိပြီးပြီဆိုရင်တော့ကျွန်တော်အပြစ်သားဖြစ်စဉ်ကာလပြစ်သားဖြစ်တယ်ဆိုတော့ကျွန်တော်ယုံကြည်သူတွေအတိတ်ကာလအတွက်ပဲအမြဲတမ်းအတိတ်ကာလနဲ့ပဲအမြဲတမ်းရည်ညွှန်းတာအဲ့တော့ဒီကနေပြီးတော့ဒီမိဘဘောရှက်ကဒုက္ခဆင်းရဲကြီးမားလုံးပြီးတော့ဟလာကြောက်စိတ်တွေအင်မတန်မှကြီးမားတဲ့ခါမှာခွေးတီကောင်သူကိုယ်သူတန်ဖိုးမရှိဘူးအရေးမပါဘူးလို့သူဝန်ခံခဲ့တဲ့အရာတွေ့ရမှာဖြစ်ပါတယ်။ကြောင့်ဒီကနေကျွန်တော်ဘဝတတမှာပါစဉ်းစားလို့ဆိုရင်ဘလို့ချင်းဒီမျိုးမှာဖြစ်ဖြစ်ဟလာကျိုးပဲ့ကန်းနေတာမျိုးပေါ့နော်ဘလို့ချင်းဒီမျိုးမှာဖြစ်ဖြစ်ဘုရားခင်ကျွန်တော်လက်ခံတယ်ဒါဝိဒ်ကမိဘဘောရှက်ကိုလက်ခံတယ်လို့ကျွန်တော်ချစ်တဲ့ဘုရားခင်လည်းကျွန်တော်လက်ခံတယ်ဆိုတော့အဲ့ဒါကိုဒီကနေရှင်တွဲပြီးတော့သိဖို့အတွက်ဖြစ်ပါတယ်။ရောက်တဲ့နေ့ပဲကျွန်တော်ခုနပြောခဲ့တဲ့အတိုင်းပထမချက်ဒါဝိဒ်ရဲ့ကျင်နာတဲ့မိကွန်းကျင်နာမှုကိုပြသတဲ့မိကွန်းအကြောင်းကျွန်တော်စဉ်းစားခဲ့ပြီးဒုတိယချက်ဒါဝိဒ်ရဲ့ကျင်နာမှုနဲ့တူဟာလာမထိုက်တန်ပါဘူး unworthy worthless လုံးဝရစရာမရှိတဲ့သူတယောက်ကိုမိဖို့ရှော့သူလက်ခံပြီးတော့နေ့စဉ်နဲ့မျှသူ့သားတော်တဘာဘာတည်းကတယောက်ကဲ့သို့သူနဲ့သူနေ့စဉ်သူ့စဘောဝိုင်းမှာစားတဲ့ခွင့်ကိုသူဖြစ်စဉ်ပြီးတယ်။ဒါအဲ့ဒါကိုဒါတော့သူတို့သမိုင်းကြောင်းမိနဲ့ကျွန်တော်ပြောခဲ့ပြီခုနကကျွန်တော်ပြောတယ်တက်တဲ့ခေါင်းစဉ်ကြတော့ like Mephibosheth like David အမှအခန်းကဏ္ဍနှစ်မျိုးခွဲပြီးတော့ကျွန်တော်ပြောပါမယ်ကျွန်တော် Mephibosheth နဲ့တူတဲ့သူတွေဖြစ်ပါတယ် we are Mephibosheth ကျွန်တော်က Mephibosheth တွေဖြစ်ပါတယ်ဘာလို့ Mephibosheth ဖြစ်တယ်လို့ပြောရလဲဆိုလို့ရှိရင်ဒါဟာတရားဟောဆရာတော်တော်များများက200ခန်းကြီး9ကိုကြည့်တဲ့အခါမှာဖျားသခင်ရဲ့ကြီးမားတဲ့ဂျေစုတော်နဲ့ဖျားသခင်ကြီးမားတဲ့ဂုဏမြတ်တာတော်ကိုလှပတဲ့ပုံစံဖော်တာလို့ဖော်ပြပါတယ်။တော့ဘာပြောလဲဆိုရင်အင်္ဂလိပ်မှာကြည့်ရင် it is a wonderful picture for us တကယ်ပဲအော်ဝဲကောင်းတဲ့ပုံတွင်လေးတစ်ခုဖြစ်ပါတယ်။နောက်အဲ့ဒီကနေပြီးမှကျွန်တော်တို့ဘာသိဖို့လို့ဆိုရင် Mephibosheth ကမျောလင်းချက်မဲ့ hopeless helpless အကူညီလည်းမဲ့သူတစ်ပိုင်းမှာကပ်တော့နေရတဲ့သူကျွန်တော်အပြစ်သားဖြစ်ခဲ့စဉ်ကာလမှာလည်းဘာဖြစ်လဲအဲ့လိုမျိုးပဲMephiboshethကဒါဝိဒ်ရှိကိုတွဝင်ချီကတ်တာသူစလာတာမဟုတ်ဒါဝိဒ်ခေါ်တဲ့ကြောင့်လာတာဖြစ်ပါတယ်ကျွန်တော်ကြားခဲ့တိုင်းဇိဘကတဆင့်ခေါ်လာတာကျွန်တော်အပြစ်သားဖြစ်ခဲ့စဉ်ကာလမှာလည်းဘာလုပ်ရလဲကျွန်တော်ကဘုရားသခင်ရှိသွားတာမဟုတ်ဘုရားသခင်ကလည်းကျွန်တော်ကိုလာရှာတာဖြစ်ပါတယ်ကျွန်တော်ကဘုရားသခင်ရှာတာမဟုတ်ဘူး။ယောမရဇခန်းကြီး3ပိုင်းငယ်30နဲ့7တွင်မှာဘုရားသခင်ရှာတော့သူမရှိတယောက်မျှမရှိလို့ပြောတာ။ကျွန်တော်ကဘုရားသခင်ရွေးကောက်တာမဟုတ်ဘူး။ယောမရှင်းခရစ်ဝင်ခန်းကြီး15ပိုင်းငယ်16ဘုရားသခင်ကလည်းကျွန်တော်ဘာလို့လဲရွေးကောက်တာလို့ပြောတာ။ကျွန်တော်ကဘုရားသခင်ကိုချစ်တာမဟုတ်ဘူး။ဘုရားသခင်ကကျွန်တော်အရင်ချစ်တာမဟုတ်ဘုရားသခင်ကကျွန်တော်အရင်ဆုံးချစ်တာဖြစ်ပါတယ်။တရားနေပြီးဘာတွေ့ရဆိုရင်ဘုရားသခင်ကဒါဝိဒ်ကဲ့သို့ပဲစုပ်ပြတ်တတ်နေတယ်။ဟောနော်ခြေစွန့်နေတဲ့နှစ်ဖက်လုံးရစရာမရှိဘူးဘာမှမရှိတဲ့ဆင်းရဲဒုက္ခတွေမှာရှိနေတဲ့သူကိုယေရုရှလင်မြို့နန်းတော်ခေါ်ပြီးတော့သူ့သားတယောက်ကသူချင်းညင်ခြင်းဟာစုပ်ပြတ်တတ်နေတဲ့
a bit body, pick headed general, Alamu look at it, Rao, Balusi, Tima Popipare. Dawigan go, maybe Bosho, Lakandru, Piancan General, a German Lakanis or people. Dima maybe Boshema, Conquet Kuma Michelle. Grant of your day, near Kaniko, not so by Peter, by the Stone Padacama. Need I know Saniare, need I send Saniare. Dame Chin pet son to Pete. Did you only Piake Masa getting Dochang Valley, General Piata Piara, Jerusalem jet Kuma, Mabausra, a Tatamati Mulore. General getting the Asabi Holiday Chimboli, or Longere Nebon Lise, Niba Lava Boli. Getting Sap Hore, Horishima, Echima, Jerome Yamaningama, liberalism look hore, Jansao. Mayonet also the Yai sheet chimboli. As I don't get in the Horicama, John Hore Yari Alomo, go gently large of getting more hopeful, John County County getting general, my pissy name, like Epen Nishiko, Titu Dongaro. Now Hishana Grijan Kani Chosali buying a child, we are. The Metro Yamia, I'll liberalism now, but they general, not only that kind of Javari. Who General getting the we have, you could nearly say, Loud Jala, Rekajama, Jeroba. But the Laya solution, a Kusuna, getting young, go gently like on Bobu, go a company jump Bobu, out of the Romia, Toba, Piachis or a Pepa. But your digital that are people who are listening. Maybe Bosch will be Yasiam, she get Tiago, Dawika, Jenatana Mune, to Butare Brene, to a Jinsu Jinja, to party of Kedo, to Subway Waima, Needing Sare Queen, Jessin Bidlu. Piancan a general alumu, Pissin Bides, Tatama, the chapel Pipare. Could I drop your time? Maybe wash a guy with you, Lara Mo, Dawi Colulara Pipare. Don't get that picket, you know, like go getting your kitchen, Pianson Lazi in it. General Piancan, Lara Lieutenant. No, their horse out, Otaquani, or their horse in Yanni Colony, Otaco Colony, she will toilet, I will toilet your Piacan, Lacanet, Mahopu, Piacan, Lacana, Tibiro. Jizro Chimona, Echima, getting if good at people with Pipa. Yakuna Jorobore die. The Gero, maybe Bosha, 2 parking, 2 airport, 4 lane, or general, we have the miles into their southern, a canidema, steady led to Javi. Don't let the Gero, the only bureau, what the get a 2 dane, 4 lane, a 2 dane led to Jara body. The matter 1 year never take figurative diplomacy, Bonsong diplomacy, 2 maybe was a foreign race. Pure music. General time, Adan Jump, General Titani Pilara. We are foreign race. Maybe was a good general that I pit is row, Arab, Pima Pope, Pipar. General Kunala, General Jangre time, maybe was a General di Kuroshima, Quiti Gong, get to Pite Lupura. The General Tata, Piangishima, Tini Lupura. Ecosa can you near buying a ticket Nico Chilushin. To say Pinay Chin to say Pinay, they let Shini or Tinobu, Yeshu Kriapia, that Shinzi the Popiara. Or, quitting on Peter, maybe Boshago, Dawika Lakandlube, to say Pima Chin Labro, to say Pima, they nature rule of Pialkin, Pian Levy, Yeshu could drop in, at that Pianshins or DR. Nobler, two swimmer time row, maybe Bosha, Sadlu, General. Jansa, but Iperosa can you hear banging choma, but do yale. He should crabbing arrow Tamil see a Tayana near baby to go out. Bogona Englima Bogona Basing. We sit together with Christ in heavenly places. Attack on Yama, quit on it to Tanguin baby to go out. Or maybe was here HN Sabiro, Allah, Dawit Tamisas Wawima, and the other time you're Nissen, Sensema Pian to go out. Need a sin to go out. A little bit general, getting in, Yao be the general. Maybe was a general pit of Burma, maybe was a Yasiam Shion Song Shung to the out. Generally, Abjitema Yasiam Shion Song Shung Candy, Abjitamia Kikable to the Pipar. To say Pina Chin to say Pina, Allah. They let him the general Piakan, that's in Zero. Now, could on the general time zero. Maybe was a guy, Dawis Wawima, Dawi at Miss Wema, and the other time, you should be one in the yare. Elbe general, quit on it to general Nia Yare. Couldn't do tiny views now, Jerobalosi, DR, Jardinic Tonico Maru, Generally a Pietachinia, Ematama Suarachini, Pepare, Janza Jirushin, Yomarosa Kaningama, Dochet of Piopacine,
ဒီမှာစာခန်းကြီး9ပိုက်ငယ်6မှာအကျိုးနည်းတယ်လို့ပြောပါတယ်ပရချက်ကနော်အပိုက်ငယ်10ရောက်တော့ဘာတွေ့ရဆိုရင်ငါတို့ဒီအပြစ်ရှိစင်ပင်လို့ပြောပါတယ်နော်အပိုက်ငယ်10ပြီးတဲ့နောက်အပိုက်ငယ်10မှာဘာပြောပြန်လဲငါတို့ဒီရန်သူဖြစ်လက်ပင်လို့ပြောတယ်နော်အပိုက်ငယ်6မှာအကျိုးနည်းတယ်အပိုက်ငယ်10မှာအပြစ်ရှိနေတယ်အပြစ်ရှိစင်ပင်နော်ယောမရစာခန်းကြီး9အပိုက်ငယ်10မှာပြောတယ်ရန်သူဖြစ်လက်ပင်လို့ပြောတာဖျားခင်သားတော်ယေရှုခရစ်ကိုအသေးခံတော်မူအသေးခံစေခြင်းအဖြစ်ကျွန်တော်တို့ပြန်လည်ပြီးတော့ဖျားခင်သိမ့်ပိုက်ထားတယ်သူ့ရဲ့သားနဲ့သိမ့်ပိတ်ထားကြောက်တရက်နေပြီးတော့ပရမတ်ချက်အနေနဲ့ like maybe bullshit ကဲ့သို့လို့ပြောတဲ့ခါမှာကျွန်တော်ရဲ့ဖျားသားဖြစ်တဲ့အခြေအနေကိုပြန်ပြောင်းပြီးစဉ်းစားစေချင်တယ်ဒါဝိဒ်ရဲ့ကြီးမားတဲ့ကျေးဇူးပြုမှု maybe bullshit ခံစားရတယ်လို့ကျွန်တော်ကျမဘွားတက်တာမှာလေဖျားခင်ကြီးမားတဲ့ကျေးဇူးပြုမှုကိုကျွန်တော်ခံစားရတယ်ဆိုတာဘွားတက်တာမှာသိစေဖို့အဲ့ဒါကိုဖော်ပြချင်တာဖြစ်ပါတယ်နောက်ဒုတိယ like Davidထာဝရတဲ့ရပြီးကဲနေရောက်ပြီးတဲ့သူကလည်းဘာလို့ရတော့မလဲဒါဝိဒ်ကဲ့သို့တုတ်ပြန်ရတော့ဘုရားကချစ်ရမယ်ကိုရဲဆက်ဆိုင်သူကိုနဲ့မြချစ်ရမယ်ကျွန်တော်ပြောခဲ့ပြီးပြီအဲ့တော့ကျွန်တော်ဒီကနေပြီးတော့မိဘွားတက်တာထဲမှာဘာလို့ရမလဲဆိုလို့ရှိရင်ဒါဝိဒ်ကဲ့သို့ဟလာကျေးဇူးပြုမှုကဘလို့လဲဆိုတာကိုဒါကိုကျိုးတက်တာမှာဆန်းစစ်စဉ်းစားဆင်ခြင်လုံးသွင်းမှုဖြစ်ပါတယ်ဒီကဒါဝိဒ်ဟာဖြောက်မှတ်တဲ့သူကြောက်ဖြစ်တယ်စုံတဲ့သူကြောက်ဖြစ်တယ်အပြစ်ကင်းတဲ့သူကြောက်တော့မဟုတ် no not sinless but blameless အနေနဲ့အသက်ရှင်ဖို့တမန်တော်ရှင်ဘိုးလို့တမန်တော်24အပိုင်ငယ်16မှာပြောတဲ့အတိုင်းဟလာအပြစ်တင်နေကင်းဖို့အတွက်ကျွန်တော်အသက်ရှင်ရမှာအောင်ဒါဝိဒ်တက်တာကခုနဖြောင်းသောသဘောဆိုတဲ့ man of integrity နော်98ခုမြောက်သောစာလံမှာနောက်ဆုံးပိုက်ဖြစ်တဲ့အပိုင်ငယ်92မှာကျမ်းစာပါပြောလဲခုနကျွန်တော်ဖတ်ခဲ့ပြီးပါပြီထိုသူသည်ဒါဝိဒ်သည်ဖြောင်းသောသဘောရှိတဲ့အတိုင်းman of integrity ဒါဝိဒ်ဟာဖြူစင်ဖြတ်မှတ်တဲ့သူကြောက်ဖြစ်တယ်နော်ဖြူစင်ဖြတ်မှတ်တဲ့သူကြောက်ဖြစ်တဲ့ကြောင့်သူဘာလို့ လဲသူ့ရဲ့ကျင့်စရိုက်တာကိုပြရတယ်ဘယ်လိုကျင့်စရိုက်တာလဲခုနပြောတဲ့ဂျေစုပြုခြင်းဆိုတာပြရတယ်နော်ချစ်မြတ်နိုးခြင်းနော်သူ့ရံပဲပြုတဲ့ရှောလူရဲ့ဆွေမျိုးကိုဘာလဲလဲသူ့သားတယောက်ကဲ့သို့လက်ခံတာအဲ့တော့ကျွန်တော်လည်းဒါဝိဒ်ကဲ့သို့ဘာလို့ဆိုပတ်ဝန်းကျင်ကိုသွားလာဖို့လိုတယ်ဒါဝိဒ်ကဘုရားနှုံးသားနဲ့ညီညွတ်တယ်ဆိုတာကိုကျွန်တော်ဗမာတွေ့ခဲ့ရတယ်100ခန်းကြီး73ပိုင်ငယ်စလိမှာကျွန်တော်ဖတ်ခဲ့ပြီးပြီနောက်တမန်တော်ဝတ္ထုခန်းကြီး73ပိုင်ငယ်20မှာဖတ်ခဲ့ပြီး a man after God's own heart ဘုရားနှုံးသားနဲ့ညီညွတ်တဲ့သူတယောက်ဒီနေ့အပြင်သင်္ချာလို့ပြောရင်ဒါဝိဒ်နှုံးသားညီမျှခြင်းဘုရားနှုံးသားလို့ပြောတာအဲ့လိုမျိုးပုဂ္ဂိုလ်ဟာခုနပြောတဲ့ man of integrity ခုန98မြောက်သလားပိုင်ငယ်90မှာဖြောင်းသောသဘောရှိတဲ့အတိုင်း he is a man of integrity ကျွန်တော်ရဲ့ဖြူစင်ဖြတ်မှတ်သဘောဟာကျွန်တော်ကနေ့ရောက်ပြီးတဲ့နောက်ခုနဂလာတိ9 20မှာရှိရဝိညာဉ်ပဂရိယအကျိုးကျွန်တော်တက်တာခံစားပြီးတော့ပေါင်းဝန်းကျင်ကိုကျွန်တော်တုတ်ပြန်ဖို့အတွက်ဒါအင်မတန်မှအရေးကြီးတဲ့အရာဖြစ်ပါတယ်ကျွန်တော်ဒီနေ့ချစ်တော်ညီကောင်မတို့ကျွန်တော်ရဲ့ဘဝတက်တာမှာကိုနဲ့ဆက်ဆံလို့ကိုနဲ့မျှချစ်ပါလို့ပြောတဲ့စကားမှာကျွန်တော်ဘယ်လိုမျိုးတုတ်ပြန်ပြီးလဲစဉ်းစားဖို့လိုပါတယ်အခုလို့ဟလာ COVID-19 ဖြစ်နေချိန်ကာလပေါ့နော်လူတွေဒုက္ခဆင်းရဲအတိရောက်နေချိန်ကာလဒီချိန်မှာကိုတို့ဘာလုပ်ဖို့လိုလဲဆိုရင်တတ်နိုင်တဲ့အတိုင်းလိုအပ်ချက်ရှိတဲ့သူတွေကိုမေတ္တာပြဖို့အတွက်အင်မတန်မှအရေးကြီးပါတယ်ကျွန်တော်တင်တော်မှာတော့ဘယ်လိုခေါ်ရစင် love the needy လိုအပ်ချက်ရှိသူများမေတ္တာပြပါဆိုပြီးတော့ကျွန်တော်ဟိုနေမှာရှိတဲ့တင်တော်တနေရာပေါ့လေအမှရှိတဲ့ယုံကြည်သူတို့ကျွန်တော်တင်တော်နဲ့မေတ္တာပြတယ်နော်တင်တော်မှာလိုအပ်ချက်ရှိတဲ့မိသားစုတွေကိုကျွန်တော်တို့လာစဉ်လိုပေါ့လေထောက်ပံ့မှုတွေကျွန်တော်ပြုကြတယ်အဲ့ဒါအသင်းတော်အနေနဲ့ကျွန်တော်အနေနဲ့တင်းဦးဆရာအကြောင်းနဲ့ပြုတာဖြစ်ပြီမဲ့ယုံကြည်သူတွေလည်းဘာလို့ပို့လို့အဲ့လိုမျိုးနဲ့ပတ်ဝန်းကျင်ကိုတွားပြီးတော့ကျေးဇူးပြုဖို့လိုတယ်ဒီချိန်မှာ home stay လို့ပြောပြီးမဲ့လိုအပ်ချက်ရှိတဲ့လူတွေကျွန်တော်ဒီလူတွေလိုက်ပြီးတော့ကျွန်တော်မပေးဘူးဘာလို့တာလဲwait money နဲ့လွှဲလိုက်တဲ့စဖြစ်ပေါ့နော်wait money ကတော့လမ်းထိပ်လေးကိုနည်းနည်းပါထွက်လိုက်တာနဲ့ကျွန်တော်ရဲ့အနီးနားမှာရှိတယ်ကျွန်တော်ဆိုလိုချင်တာလေအဲ့လိုမျိုးကျွန်တော်မစားရတယ်ဒီလိုမျိုးချိန်မှာလဲကျွန်တော်ဘာလုပ်ဖို့လို့ဆိုရင်ကိုယ့်ရဲ့ယုံကြည်သူအတိုင်းဝန်းထဲမှာဘယ်လိုမျိုးမျိုးချိန်တွေရှိနေလဲကျွန်တော်တင်ချုပ်နောက်အဖွဲ့ချုပ်တာနာနဲ့ဒေသနာတင်တော်တွေမှာရှိတဲ့ဆရာတွေနဲ့ကျွန်တော် online နေစကားပြောတဲ့ခါတိုင်းမှာကျွန်တော်အများနဲ့သူတို့ဘာအားပေးလေးရှိလဲဆိုရင်
တင်းတော်မှာရှိတဲ့လိုအပ်ချက်ရှိတဲ့သူတွေကိုဘာတွေများလုပ်နေလဲအဲ့ဒါကျွန်တော်အမြဲတမ်းလုပ်ကြတော့ကုညီကြတိုက်နေများကုညီကြပါအတင်းတော်မှာရှိတဲ့ဟာနဲ့ကုညီပါလို့ပြောပါတယ်တော့ဒီကနေကိုယ့်တတ်တာတွေစဉ်းစားဖို့လိုတယ်ဒါဝိကဲ့သို့ကျွန်တော်ဖျားခင်ပြုစီကြတယ်မေဘီဘောရှက်ကဲ့သို့ဒါဝိယေရှုပြုမှုကျွန်တော်ရတယ်နော်မေဘီဘောရှက်ရတယ်အဲ့လိုပဲဖျားခင်ထံကကျွန်တော်ရတယ်အဲ့တော့ရပြီးတော့ဖျားခင်ကျင်နာသလားမှုကျွန်တော်လက်ခံရရှိတယ်ကျွန်တော်ဘာလို့ဖို့လိုလဲအဲ့ကျင်နာသလားမှုပတ်ဝန်းကျင်ကိုဆက်လက်ပြီးတော့လက်ဆင့်ကမ်းဖို့လိုအပ်တယ်ကျွန်တော်ဒီမှာစိတ်ဝင်စားတာဘာလဲဆိုလို့ရှိရင်ခုနဇီးဘာပြောတဲ့စကားကိုကျွန်တော်ပြန်ဖတ်ပြပါမယ်ဇီးဘာကတဲ့လောဒီဘာရွာအမြေလာရဲ့သားမာခရိယာအိမ်မှာရှိနေဒီမာခရိယာဆိုတဲ့ပုဂ္ဂိုလ်ကခုနမိဖီဘောရှက်ကိုလက်ခံထားတယ်ဟောတကယ်တော့ဒါဝိဒ်တန်ဘုံနဲ့ချားရှင်ပြင်ဆိုသူ့တက်လည်းအန်တယ်ကြီးတယ်ဘာကြောင့်လဲရှောလူမြေကိုသူကထိမ့်သိမ်းကာကွယ်ပြီးတော့ကျွေးမွေးပြုစုထားတာသူ့အိမ်မှာလက်ခံထားတာဒါပေမဲ့သူ့ရဲ့ဂျေစုပြုမလားအော်ဆရာပဲနော်သူလောဒီဘာဆိုတော့ကျွန်တော်ခုနပြောတယ် no virtue စကြမရှိ low no nothing nothing ဘာမှမရှိတဲ့နေရာဒါပေမဲ့သူဘာလုပ်လဲဘာမှမရှိတဲ့နေရာမှာနေရပြီမဲ့သူ့မှာရှိတာလေးနဲ့မိဖီဘောရှက်သူမဆာထားတယ်နော်သူ့ကိုနဲ့ပတ်သက်ကျွန်တော်စိတ်ဝင်စားတော့ like တော့ရှာကြည့်တော့နောက်ပိုင်းမှာကျွန်တော်တွေ့ရတယ်ဘာတွေ့ရဆိုရင်ဒါဝိဒ်သူ့သွေးသားရင်သူ့ရဲ့သားရင်အပရှုံလိုက်တဲ့ကြောင့်ထွက်ပြေးရပါတယ်အဲ့လိုထွက်ပြေးတဲ့ချိန်မှာဒီအကြောင်းကိုကျွန်တော်ကျမ်းစာဖတ်ချင်ဆိုရင်ဓမ္မရာဆိုရင်ဒုတိယစာဆောင်ခန်းကြီး19အပိုက်ငယ်29မှာဖြစ်ပါတယ်အဲ့မှာဘာလို့လဲဒါဝိဒ်ရှိကိုဟလာလူ3ယောက်လာတယ်လို့ပြောပါတယ်ပရမတယောက်တော့နော်အာမုံရှင်ဘင်းရဲ့သားတယောက်ဒုတိယတယောက်မှာတော့ဘာတွေ့ရဆိုရင်ဒီပုဂ္ဂိုလ်ပဲဖြစ်ပါတယ်အဲ့မှာလည်းဘယ်လိုရေးထားလဲဒီ200ခန်းကြီးကိုပိုက်ငယ်လေးမှာတော့လောဒီဘာရွာအမြေလာရဲ့သားမာခိရာအိမ်လို့ပြောတာခုနမိဘဝရှောပြုစုထားတာပေါ့အဲ့တော့ခုနပြောတဲ့အတိုင်းအဘရှလုံလိုက်တဲ့အတွက်ကြောင့်နော်ပလင်စွန့်ပြေးရသူရှင်ဘင်းနန်းတော်စွန့်ပြေးလူဒီ throne king လို့ပြောတာခုနကတော့ဒီမိဘဝရှက်တော့ lame ဆိုတာခြေစွန့်နေတာနော်ကောင်းအောင်လမ်းမလျှောက်နိုင်လူ lame prince လို့ပြောရအဲ့တော့ဒီမာခရိယာတက်တော့ကျွန်တော်သဘောကျတာပါလဲဆိုရင်ခုန lame prince လို့ခေါ်လို့ရတယ်ဆွန့်အနေတဲ့နော်မင်းသားပေါ့ရှင်ဘင်းသားတော်ပြောနော်ရှင်ဘင်းရဲ့မြေးတော်ပေါ့နော်သူ့ကိုလည်းပြုစုတယ်အဲ့လိုပဲ200ခန်းကြီး19 29မှာကျွန်တော်ဖတ်ပြပါမယ်နော်ဘာပြောဆိုရင်ဒုတိယအကြောင်းလေးကျွန်တော်ဖတ်ပြမယ်လောဒီဘာမြို့သားခုန200ကိုလုံးကကျွန်တော်ရွာလို့ပဲပြောတာခုတော့မြို့ဖြစ်သွားပြီလောဒီဘာမြို့သားအမြေလိုက်သားမာခိရာလို့တွေ့ရပါတယ်အဲ့တော့ခုနပြောတဲ့အတိုင်းတားရင်အဘရှလုံလိုက်တဲ့ကြောင့်ပလင်စွန့်ပြီးဒီ throne king ဖြစ်တဲ့ဒါဝိဒ်ကိုလည်းသူဘာလုပ်ခဲ့လဲဂျေဇုပြုနေတာနော်သူ့အတွက်လည်းဒါအန်တယ်များတာပဲဘာလို့အန်တယ်များဆိုရင်ဟိုမှာထကြွတောင်းချမ်းတဲ့အဘရှလုံကလူအင်အားနေတာမှမဟုတ်တာဟုတ်လားသူလိုက်ပြီးတော့ဒါဝိဒ်အဖေရင်ကိုလိုက်ပြီးတော့လှုပ်ချန်တပ်ဖြတ်နေတာနော်ဒါဝိဒ်ကိုလာပြီးတော့လိုအပ်တဲ့စားတော့ဆရာကြီးလာပြီးတယ်ဆိုလည်းဒါအဘရှလုံရဲ့အမျက်ဒေါသခံရဖို့ပဲခုနကျွန်တော်ပြောတယ်မိဘဘောရှောကျွေးတဲ့ခါလေတိုင်းမဲ့သူ့အိမ်မှာလက်ခံထားတဲ့ခါဒီတိုင်းပဲဒါဝိဒ်တာမဟုတ်ဘဲနဲ့တခြားရှင်မြင်တာဖြစ်ခင်သူ့ရဲ့အသက်အန္တရာယ်တအားကြီးတယ်ဒါပေမဲ့သူဘာလုပ်လဲ lame prince လို့ကျွန်တော်ပြောခဲ့တယ်ခြေစွန့်အနေတဲ့မင်းသားရှင်ပြည့်မြေးတော်ကိုမဆာကူညီခဲ့တယ်လို့ဒါဝိဒ်ပလင်စွန့်ပြီးပြေးတဲ့ခါဘာလုပ်လဲမဆာကူညီမှုပြုနေတယ်မာခရိယာကျမ်းစာထဲမှာတိတ်နာမည်ကြီးတဲ့သူတယောက်မဟုတ်ပါဘူးကျိုးကျမ်းစာတေချာမဖတ်တဲ့သူတွေအဲ့လိုပြောကြတရားနာပြီးတော့ကျွန်တော်ဆွဆွဲတာမဟုတ်ဒီနေ့မှာပဲမာခရိယာဆိုတော့ကြားဘူးလူဘယ်နှယောက်ရှိလို့မပြောတတ်ကျွန်တော်ချက်ထဲမှာဆိုတော့လက်ထောင်ခိုင်းဖို့ပဲဟေးမာခရိယာဘယ်နှခါကြားဘူးလဲပေါ့ဒါပေမဲ့မာခရိယာကိုကျမ်းစာထဲမှာကျွန်တော်သိရသလောက်2ချိန်မှတ်တမ်းတင်တဲ့ခါမှာ2ခါတွေ့တဲ့ခါမှာပထမချိန်မှာတွေ့ရလဲ lame prince မိဖီဘောရှက်ကိုမဆာကူညီတယ်ဒုတိယခါတွေ့တဲ့ခါတွေ့ရလဲဒီ throne king ရာဇပလင်ကိုအနေဖြုတ်ချခံရတဲ့ရှင်ပြန်ဒါဝိဒ်ကိုလှုပ်ကြွေးပြုစုဖို့အတွက်အစဉ်ရှိတယ်ဂျေစုပြုဖို့အတွက်အစဉ်ရှိတယ်တရားဒီကအဲ့ဒါဘာပြောလဲဆိုလို့ရှိရင်ကျမ်းစာအဲ့လိုပြောပါတယ်နော်ဒ
ဒါဝိနဲ့သူ့လူတွေကတဲ့တော၌ရေစာငတ်မွတ်လက်ပင်ပန်းလက်နေပါတယ်လို့ဆိုပြီးတော့တဲ့ဒါဝိနဲ့သူ၏လူများစားစရာဖို့ဂျုံဆန်တွေမူရောဆန်တွေမုတ်ညက်တွေပေါက်ပေါက်မျိုးတွေပဲမျိုးတွေပြားရည်နို့တန်းတိုးဒိန်ခဲနဲ့တကွအိယာလင်ပန်းမြေခွက်များကိုဆောင်ခဲ့ကြတယ်သူတယောက်တည်းဆောင်တာမဟုတ်ခုနပြောတဲ့3ယောက်ဖရတယောက်တော့အာမုံပြီးရဘာမျိုးအရင်ကအတိတ်ကလာရှင်မြင်ဖြစ်ခဲ့တဲ့နဟရဲ့သားနော်ရှောဘီရဲ့ခုနလောဒီဘာမျိုးသားအမြေလာရဲ့သားမာခိရာရဲ့နော်ဂိလန်မျိုးနော်ယောရိကေမျိုးသားဘာစီလဲအဲ့3ယောက်လာပြီးခုနဒါဝိနဲ့သူ့စစ်သားတွေမောပန်းနေပြီထွက်ပြေးလာရတယ်ယေရုရှလင်မြို့နဲ့ထွက်ပြေးလာရတယ်ဟုတ်ပဲရောက်နေပြီဂျော်ဒန်မြစ်ရဲ့အရှေ့ပဲရောက်နေဂျော်ဒန်မြစ်ရဲ့ကူပြိုဟိုဘက်ရောက်ဂိလက်ပြူရောက်နေအဲ့အချိန်မှာသူလာပြီးတော့ပြုစုကြတယ်အဲ့ထဲမှာခုနကျွန်တော်ပြောတဲ့အတိုင်းဘဒူပါလဲဆိုရင်ခုနကမာခရီယာပါတာတွေ့ရတယ်ကျွန်တော်မာခရီယာတက်တာကိုဒီ200ထဲမှာဖတ်ပြီးသတိထားမိတာတော့ဘာလို့ဆိုရင်သူ့နာမည်ဖော်ပြတဲ့ခါတိုင်းမှာဘာလုပ်လဲဆိုရင်သူကတစုံတယောက်ကိုကျေးဇူးပြုနေတာဖြစ်ပါတယ်ကြောင့်ဒီနေ့ကျွန်တော်လည်းlike maybe bullshit ကျွန်တော်သိခဲ့ပြီ maybe bullshit ကိုကျွန်တော်ဖြစ်သားဖြစ်တဲ့အခြေအနေမကောင်းဘူးတဖျားခင်ကျွန်တော်လက်ခံတယ် like David ဒါဝိကဲ့သို့ကျွန်တော်ဘာလုပ်ရမလဲဒါဝိကဲ့သို့ကျွန်တော်လည်းကျေးဇူးပြုဖို့လိုတယ်ဒီလိုဒုက္ခဆင်းရဲရောက်နေချိန်မှာဟုတ်လားမစားနိုင်တဲ့သူတွေကျွန်တော်ပေါင်းကြအများကြီးရှိပါလိမ့်မယ်အဲ့လူတွေကိုကျွန်တော်ဘာလို့ဆိုရင်ကူညီပြီးတတ်နိုင်တဲ့ပြအတိုင်းပေါ့နော်ကျေးဇူးပြုပြီးတော့တွာလာခြင်းလည်းပို့လိုအပ်တယ်ဒီကဆိုရင်ကျွန်တော်နှုတ်ကွက်တော့ဒီကုန်းချုပ်ပါမယ်ဒါဝိကဲကျင်နာသနာမှုကနေကျွန်တော်စဉ်းစားခဲ့ကြတယ်ကျင်နာသနာကြောင့်မိကွန်းကျင်နာသနာမှုကိုပြသတဲ့မိကွန်းသူမိခဲ့တယ်ကျင်နာသနာမှုနဲ့လက်ခံခဲ့တယ်အဲ့ဒါကျွန်တော်ဘဝတည်းမေဖီဘော့ရှိကဲတော့ကျွန်တော်လည်းဖြစ်နေသလိုဒါဝိကဲတို့လည်းဖျားခင်ကျွန်တော်ဖြစ်စေခြင်းတယ်တော့ဒီမှာကျွန်တော်နှုတ်ကွက်တော့ကြားပြတယ်ကျွန်တော်လက်တွေ့လုပ်ကြဖို့ပဲဖြစ်ပါတယ်ကြားတော့နှုတ်ကွက်တော့အဖြစ်အရောက်တဲ့ပုံမှာဖျားရှင်ကောင်းကြီးပေးပါစေတော့ဆုတောင်းအနှံ့ကြပါစို့မြေတာရရှန်ဖဖျားဒီနေ့ဒါဝိရဲ့ကျင်နာသနာမှုကနေသားသမီးတို့အတွက်သင်ခန်းစာရဖို့ဒီကွာစဉ်းစားကြဖြစ်ပါတယ်ရှေးစွာကိုရရှင်ကိုတာရစိန်လုံးကျွမ်းမဲ့အစွမ်းတတ်သိရှိနေတဲ့ချစ်ဖို့ဖြစ်ပါတယ်ဒုတိယကတော့ကိုယ်နဲ့ဆက်ဆိုင်သောသူဆိုတဲ့ကိုယ်အိမ်နီးနားချင်းတွေကိုဘေးပတ်ဝန်းကျင်ချစ်ဖို့ပဲဖြစ်ပါတယ်ကြောင့်ဒီနေ့နှစ်ခွက်တရားစကားကြားနေတာမိတယောက်ချစ်စေဘဝတက်တာလည်းမှာမိဘဘောရှိကဲ့သို့ဖြစ်တယ်လို့ဒါဝိကဲ့သို့လည်းဖြစ်ရမယ်ဆိုတဲ့တုံးတစ်ချက်ကိုလုံးဝပိုက်ပြီးတော့စိတ်ဝင်ကြမှာဆင်ခြင်ပြီးတွာလာခြင်းလည်းတဲ့ကိုတော့မေတ္တာနဲ့အပြစ်လိုခြင်းခံစားရပြီးတဲ့သူတွေကသူတို့ဘောက်လက်ဆင့်ကမ်းပြီးတော့ကျေးဇူးပြုနိုင်ဖို့လုံတာဒီနှစ်ခွက်တော့ဖြင့်အလင်းပေးလက်မဆာလက်လက်ပြပက်ပြင်းပြီးတော့ပို့ဆောင်ကောင်းချီးပေးပါမိကြောင်းတေခြင်းမရှိပြန်ထမြောက်အသက်ရှင်တော်မူသောအရှင်ယေရှုဖခင်နာမတော်မြတ်ကိုမြည်ပြုပြီးကျေးဇူးတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနံ့ကြပါလားဖခင်သခင်အာမင်လက်ကတော့ကြားနာတဲ့သားမိကြောင့်ချင်းစွာဖခင်ရှင်ကောင်းချီးပေးပါစေအာမင်